နေ့စဉ်နေ့တိုင်းတရားအထုတ်ကြတာเนาะအထုတ်ရမယ့်အရှိကံနဲ့ရှိရမယ့်စိတ်ထားတွေလည်းတော်တဲ့သဘောပေါက်လာကြပြီလို့ထင်ပါတယ်เนาะဒါကတော်တော်ကိုအရေးကြီးတဲ့အချက်မလို့ကျွန်တော်လည်းညတိုင်းညတိုင်းတခါတခါပြောပြနေတာဖြစ်ပါတယ်ဒီကအချက်ကတော့ဝိပဿနာအရှိကံတွင်မှာဝိပဿနာဖြစ်တယ်เนาะဒီအချက်လေးကတော့တော်တော်အဓိကကျတဲ့အချက်ပါပဲเนาะဒီချက်မှာတဲ့လွှဲချော်မှုတွေအများကြီးဖြစ်သွားနေတာမျိုးဝိပဿနာရှိကံကိုတွေ့ဖို့ကျွန်တော်တို့ချင်းကပ်ပုံကြီးပေါ့မျိုးမျိုးပြောပြခဲ့ပါဝိပဿနာရှိကံတွေ့ပြီဆိုတော့ဝိပဿနာလမ်းကြောင်းကိုရောက်ပြီပေါ့နော်ကျွန်တော်တို့ကဘုရားအဆူဆူနဲ့ကြုံခဲ့တယ်ပေါ့နော်ကြုံခဲ့တယ်သို့တော့ကျွန်တော်တို့ခုချိန်ထိတန်တရားမကျွတ်သေးဘူးဘာဖြစ်လို့လဲဆိုတော့ဒီကျင့်ပြောရတယ်ကျွန်တော်အရိယာမဖြစ်လို့ပေါ့အရိယာဖြစ်လို့ရှိရင်ကျွတ်တာပေါ့နော်ဒါပေမဲ့အရိယာဖြစ်ဖို့မဖြစ်ဖို့မဖြစ်သေးတာတို့ဖြစ်တာတို့ထက်နော်အဲ့ရှိမှအရေးကြီးတဲ့အချက်ကကျွန်တော်တို့အမှန်တိုင်းမမြင်သေးဘူးနော်ဆိုတာကျွန်တော်တို့ဒိဋ္ဌိတဏ္ဍာနဲ့နေခဲ့ရလို့ဘုရားတွေကတော့ဟောမယ်နော်ကျွန်တော်တို့ကအဲ့ခန္ဓာဆိုတော့အရာငါဆိုတော့အရာနဲ့တွဲတွဲနေလို့တက္ကာရည်ကြီးပေါ့နော်ဟုတ်လားကျွန်တော်တို့ကဘုရားတွေနဲ့တွေ့ခဲ့မှာပဲအခုလည်းတွေ့တာပဲဆရာသာသနာနဲ့တွေ့နေတာဟုတ်လားကုသိုလ်ကောင်းမှုတွေလုပ်ကြတာပဲကုသိုလ်ကောင်းမှုလုပ်လို့ပဲဒီလူဘဝပြန်ရတာပေါ့မဟုတ်လားမဟုတ်ရအပင်ငယ်ရသွားမှာပေါ့အပင်ငယ်ရသွားပြီးမှလူဘဝပြန်ရမှာတော့တော်တော်ကိုမဖြစ်နိုင်တဲ့ကိစ္စပါနော်ဒါပေမဲ့ကျွန်တော်တို့ကကုသိုလ်ကောင်းမှုတွေလုပ်တယ်ဒါနတွေလုပ်တယ်သီလတွေလုပ်တယ်သမထတွေလုပ်တယ်ဟုတ်လားဒီလိုပဲဘာဝနာတွေလည်းလုပ်မှာပဲဒါမှကျွန်တော်တို့ကအဲနော်တက္ကະဒီတန်လိုင်းနဲ့လုံနေကြလို့ကျွန်တော်တို့ကဝိပဿနာလမ်းကြောင်းမရောက်တာဝိပဿနာလမ်းကြောင်းရောက်ပြီဆိုရင်တော့အရိယာဖြစ်ဖို့ကတော့သိကြတယ်ဒါဘုရားဟောတာပြီးသားဆိုလိုတာကျွန်တော်တို့ကအဲ့လမ်းကြောင်းပေါ်ကိုမရောက်ခဲ့တာနော်ကိုယ့်ကိုယ်ရောက်တယ်လို့ရောက်တယ်လို့ဟုတ်တယ်လို့ဟုတ်တယ်လို့နဲ့အခုဘဝလည်းဒီလိုပဲဒါဟုတ်တယ်လို့ဟုတ်တယ်လို့နဲ့တကယ်တမ်းပြန်ပြန်နိုင်နိုင်ဒီယုံနာကိုတဲခွဲစွာမြင်ပြီးတော့ငါမရှိဆိုတဲ့အမြင်ကိုမရကြသေးလို့အဲ့ဒါရပြီလို့ရှိရင်ကျွန်တော်တို့ကနော်ဝိပဿနာလမ်းကြောင်းကိုရောက်သွားရင်ဝိပဿနာလမ်းကအတင်းနဲ့အများဆက်လျှောက်သွားလို့ရှိရင်အရိယာလမ်းကြောင်းရောက်သွားမှာပဲဒါလေးကတော်တော်အရေးကြီးတဲ့ချက်ကျွန်တော်တို့ကကုသိုလ်တွေမလုပ်ခဲ့တဲ့ဘဝတွေကြုံနေတာမဟုတ်ကုသိုလ်တွေလုပ်လို့ဒီဘဝပြန်ရတာဒါပေမဲ့ကျွန်တော်တို့လုပ်ခဲ့တဲ့ကုသိုလ်တိုင်းကုသိုလ်တိုင်းမှာကျွန်တော်တို့ကအဲ့ဒီငါဟာငါဥစ္စာငါလုပ်တာငါဆိုတာလေးကြကတ်ကတ်ပြီးတော့ညှိညှိပြီးတော့လုပ်နေလို့လွတ်လွတ်ချွတ်ချွတ်မလုပ်ခဲ့ရလို့ကဲဒီဘဝတော့ကျွန်တော်တို့လွတ်လွတ်ချွတ်ချွတ်လုပ်ကြအောင်နော်အဲ့တော့လွတ်လွတ်ချွတ်ချွတ်လုပ်နိုင်ဖို့လေဒါငါလုပ်တာမဟုတ်ယောဂလုပ်တာနာငါခိုင်းတာထိုင်ရွတ်နေလို့မရအောင်ကျွန်တော်တို့ယုတ်ဆိုတာပါလေထိုင်တွေ့ဖို့တွေ့ဖို့ရမယ်နာဆိုတာပါလေတွေ့ဖို့ရမယ်ဒီနေ့ခုအလုပ်လုပ်နေတာတွေ့ဖို့ရမယ်ဒါမှကျွန်တော်တို့ကနော်လွတ်လွတ်ချွတ်ချွတ်လုပ်တယ်လို့အဲ့ဒီချက်လေးရအောင်ကျွန်တော်ညတိုင်းပြေးနေတာနော်ညစဉ်ညတိုင်းဒီချက်လေးရအောင်ပြေးနေတာနော်ကဲဒီနေ့တော့ကျွန်တော်နည်းနည်းပဲပြောမယ်ဒီမှာပြောမယ်မိတ်ဆွေတွေကလက်ထောင်ထားကြပြီဆိုတော့သူတို့ဦးစားပေးလိုက်အောင်နော်ဟုတ်လားကြားကြားဒီမှာပြောဖို့မိတ်ဆွေတွေလည်းတစ်တည်းတိုးနေတာတွေ့တယ်နော်ကဲဟုတ်ပြီပြောကြအောင်ဆွေးနွေးကြအောင်ဆရာမင်္ဂလာပါဆရာဟုတ်ဆရာဒီနေ့တရားစမှတ်တဲ့အချိန်ကစပြီးတော့ဒီနေ့တော့ဆရာနည်းနည်းတရားပြောပြပါမယ်ပြောမယ်ဟုတ်ပြီစမှတ်တဲ့အချိန်မှာဒီမထိုင်ရင်ကရင်ကြောကနာနေရရှိပါတယ်ဆရာဟုတ်အဲ့ဒါပထမစိတ်ငြိမ်လာပြီဝင်လေထွက်လေမှတ်နေရနေစိတ်ငြိမ်လာပြီဆိုတဲ့အခါမှာအဲ့ဒီနာနေတာကိုသတိထားပြီးကြည့်ပါတယ်ဆရာကြည့်နေရင်လည်းအဲ့ဒီနာတာကနေနာနေတာမဟုတ်ဘဲနဲ့သူကပူလာလိုက်ညော့သွားလိုက်ပူလာလိုက်ညော့သွားလိုက်အဲ့ကြားထဲမှာဟိုတော်တော်မနာပဲဖြစ်သွားတဲ့အချိန်လေးပေါ့နော်ဆရာအဲ့လိုပူလိုက်တိုးလိုက်ဖြစ်နေတာကိုသတိထားမိပါတယ်ဆရာဟုတ်ပြီအဲ့ဒီဟာကိုသတိထားကြည့်နေရင်ကနေအဲ့လိုခြေပြားမှာလည်းပူကနေဖြစ်တယ်ညော့တယ်အဲ့ရနေတစ်ခါဝင်လေထွက်လေဘက်ကိုစိတ်ပြန်ရောက်တော့နှာခေါင်းမေးနှာမှာလည်းအဲ့လိုပဲပူလိုက်ညော့လိုက်ပူလိုက်ညော့လိုက်အသားတွေမှာဖြစ်နေတာကိုသတိထားမိပါတယ်ဆရာဟုတ်ပြီကြောကနာနေတာကိုလည်းအဲ့လိုဟိုဆရာပြောသလိုခွာကြည့်ပါဆိုသလိုဟိုဒီကနာနေတာကိုစိတ်ကတည်နေတဲ့ဒီယောက်ကသူကသူနာနေတယ်ဆိုတဲ့စိတ်မျိုးဒီနေ့မှာထားလို့ရပါတယ်ဆရာဟုတ်ပြီဟုတ်သူဒီဇိန်းလုံးကြည့်လို့ရတယ်ပေါ့ဟုတ်ကဲ့ပါဆရာဒီမျိုးကြည့်လို့ရတယ်နော်ဒီနေ့တရားထိုင်တဲ့အချိန်တစ်ချိန်လုံးတော့ဟုတ်ဆရာအတန်ကြားတဲ့အချိန်ဒီကိုတောက်လျှောက်အဲ့ဒီဟာကိုမှတ်လို့ရတယ်ပါဟုတ်ပြီကိုစိတ်ထား
ကိုယ်စိတ်ထဲမှန်နဲ့မှန်မှန်ကန်ကန်နဲ့ရှိတဲ့ခါကြတော့เนาะဒီအမှန်တိုင်းလဲတွေ့တယ်စိတ်လေးအေးချမ်းတယ်အဲဒါကြောင့်အမှန်တိုင်းတွေ့ရတဲ့စိတ်အေးချမ်းတဲ့အနေအထားတုံးနဲ့တူကဟိုသားစားတာဖြစ်နေတာအမှန်တိုင်းတွေ့ရင်လည်းစိတ်အေးချမ်းတယ်စိတ်အေးချမ်းရင်လည်းအမှန်တိုင်းတွေ့တယ်เนาะအဲဒါကြောင့်မို့ရှုကံလည်းမှန်ဖို့လိုတယ်ရှုစိတ်လည်းမှန်ဖို့လိုတယ်ဆိုတော့ကျွန်တော်ကအချိန်ညီပြောပြတာအဲဒါမှမဟုတ်ရှုစိတ်နဲ့ရှုကံဘယ်ဟာအရေးကြီးလဲဆိုနှစ်ခုလုံးအရေးကြီးတယ်နော်ရှုကံလည်းမှန်မယ်ရှုစိတ်လည်းမှန်မယ်အခုကျတော့ရှုကံလည်းမှန်တယ်ပူတာတင်းတာတို့ရတွေ့ရှုစိတ်ကလည်းမှန်တယ်တစ်စင်းလုံးရှိတယ်ဆိုတော့နှစ်ခုလုံးမှန်တယ်ဆိုတော့ကွာဒီရက်နဲ့သူ့သဘောလည်းမှန်တယ်တွေ့တယ်ဒါအဖြေပဲလေနော်ဟုတ်လားလက်မောင်းလို့ဘာလို့မှလည်းအဲ့လိုပူလိုက်ညော့လိုက်ဖြစ်နေတာလေးအဲ့တလိုတဒိီထားမိပါရဲ့ဆအဲ့ရလိာုဒီဒီကိုလုံးတွေ့ပါများလာရင်နောက်ပိုင်းကျတော့နေရာအဓိကမို့တော့ဘာလို့ဒီကိုပေါ်မှာဘယ်နေရာပဲကြည့်ကြည့်ဒီသဘောပဲဆိုတော့ကွာသဘောပေါက်သွားတယ်ဒါသဘောပေါက်အောင်တဆင့်တူလာပဲဟုတ်ကဲ့ပါနော်အဲ့လိုသဘောပေါက်အောင်လုပ်ရမယ်ဘယ်နေရာကြည့်ကြည့်အတူတူပဲဒီကိုလုံးမှာဒီရုပ်သဘောနဲ့ဖွဲ့စည်းထားတယ်ဆိုတော့သဘောပေါက်သွားဟုတ်ကဲ့ဆိုတော့ကြည့်တာကတော့ကျွန်တော်တို့ကဒီရုပ်ပဲဒါပေမဲ့သဘောပေါက်မှုကြီးကတစ်ခါတစ်ခါတိုးတက်လာမတူပါဘူးနော်အဲ့တော့နော်အဲ့တော့ဒီလိုလေးတွေသဘောပေါက်မှုတွေနောက်တော့အများကြီးရှိသေးတယ်ကျွန်တော်တို့ကကြုံပြောလို့ရှိရင်လူတွေအားအဲ့ဒါတွေလိုက်ရှာမှာဆိုလို့ဟိုနည်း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 စီပဲကြုံပြောတာပေါ့လေအများကြီးတော့ကြုံမပြောဘူးပေါ့အဲ့ဒါအခုလိုရှုရင်းနဲ့မှနော်ရှုမှတ်တဲ့မိတ်ဆွေတွေကသဘောပေါက်မှုပြောပြတာကျွန်တော်ဗူတန်မူထားတယ်အဲ့ကျွန်တော်တို့ပြောတာကိုလိုက်ပြောတာကိုကျွန်တော်ကသိတံပုံမထားဘူးဒါဆိုသူတကယ်တွေ့တာကိုပဲတံပုံထားတယ်နော်အခုဆိုရင်ဒါသူဟိုစိတ်ထားမှန်တာကိုလည်းသူသဘောပေါက်သွားတယ်အရှိကမှန်တာလည်းသဘောပေါက်သွားတယ်အဲ့တော့ချိန်ကာလဆိုတာအဓိကမကျတော့ဘူးဟာတနားရီထိုင်တယ်နှစ်နာရီထိုင်တယ်ဆိုအဓိကမကျတော့ဘူးနာရီဘက်ပဲထိုင်တယ်တနားရီဘက်ထိုင်တယ်နှစ်နာရီဘက်ထိုင်တယ်ထိုင်နေစေကာလပါအသိဉာဏ်ဖြစ်နေရင်ကျွန်တော်တို့ကဒါဝိပဿနာလမ်းမှန်တယ်ဟုတ်ကဲ့နော်နောက်လည်းဒီလိုပဲဖြစ်စေချင်တယ်နော်ဟုတ်ကျေးဇူးပါရှင်ဟုဟုတ်ကဲ့အဲ့တော့ဒီနေရာမှာဟိုတနေ့ကကျွန်တော်နဲ့ဒီထဲတာပါပဲဖေးဆွေတယောက်နှစ်ယောက်နဲ့စကားပြောမိတာလေးပြန်ပြောပြရင်အရှုခံနဲ့ရှုစိတ်ပေါ့ငနာဒီကမိတ်ဆွေဆွေးနေတာရုပ်ဆိုတော့အရှုခံနဲ့နော်ကျွန်တော်စိတ်ဆိုတော့ရှုစိတ်အဲအပြင်လောကမှာကြောက်လဲအပြင်ကပြနေတဲ့အရာတွေရှိတယ်မှာမြင်ဖို့ဆိုရင်မြင်စရာတွေပေါ့မြင်စရာကိုအစင်းလို့ခေါ်ပေါ့အဲကြားစရာတွေကိုတန်လို့ခေါ်ပေါ့စသဖြင့်နော်အဲ့တော့သူတို့တွေကအကုန်လုံးသူတို့တဘာဝရှိတယ်သူတို့အလုပ်ပဲလုပ်တယ်သူတို့အလုပ်ထက်လည်းပိုမလုပ်ဘူးဒါလေးတွေလည်းထပ်သဘောပေါက်ဖို့ကျွန်တော်ပြောပြချင်တယ်ဆိုပါစို့မြင်စရာတွေမြင်စရာတွေကကျွန်တော်တို့မျက်စိဖွင့်ပြီးတော့သူ့ကြည့်တော့သူမှန်တယ်များသူကမြင်စေတယ်သူ့အလုပ်ကမြင်ကြည့်တော့သူကိုမြင်စေတဲ့အလုပ်ကလည်းကျန်တာဘာမှမရှိဟာကြည့်တဲ့သူကိုကြိုက်ပါလို့လည်းသူမပြောမကြိုက်ပါလို့လည်းမပြောဟုတ်လားယူပါလို့လည်းပြောမယူပါလို့လည်းမပြောစသဖြင့်အဲ့တော့ခုနကသူကမြင်တဲ့အလုပ်မြင်စေတဲ့အလုပ်ပဲလုပ်တယ်ကစိတ်ကရောစိတ်ကရောမြင်စိတ်ကရောမြင်တဲ့အလုပ်ပဲလုပ်တယ်ဒါပေမဲ့ကြိုက်တာတွေမကြိုက်တာတွေဖယ်ရှားခြင်းတွေမဖယ်ရှားခြင်းတွေဘာမှဖြစ်နေရလဲသူ့မြင်တဲ့လူတွေစိတ်ထဲမှာဖြစ်နေတာနော်စိတ်နဲ့အတူမြင်တဲ့စိတ်ဖြစ်လိုက်တဲ့အချိန်မှာခုနကကြိုက်ခြင်းမကြိုက်ခြင်းဟာလာဆိုတဲ့ဝိညာဉ်တွေပါလာတယ်ဟာလှတယ်မလှဘူးဆိုတဲ့သတ်မှတ်ချက်တွေပါလာတယ်အကုန်လုံးဒီထဲမှာရောထွေးလာတယ်ဒီလိုလေးတွေမြင်ဖို့နော်ဟိုတနေ့ကကျွန်တော်ဆွေးနွေးတယ်နော်အဲ့တော့မြင်တဲ့မြင်စီတဲ့သဘောနဲ့မြင်စီနဲ့နှစ်ခုပဲအလုပ်လုပ်နေတာကြံတော့နော်ကိလေသာတွေကဝင်ရှုပ်လာဒီနှစ်ခုပဲရှိတယ်လို့သဘောပေါက်တဲ့အချိန်မှာအဲ့ကိလေသာတွေမရှုပ်ဘူးအဲဒါကြောင့်မို့ကျွန်တော်တို့ယုတ်ကိုရှုတဲ့အချိန်မှာယုတ်ကိုတွေ့ယုတ်ကိုလည်းသိနေတယ်ဒီယုတ်ကကျန်းလိုက်တာနုလိုက်တာဘယ်သူကသတ်မှတ်တာအဲ့ယုတ်ကြီးကသတ်မှတ်တာမဟုတ်ဘူးလူကသတ်မှတ်တာသတ်မှတ်သွားတယ်တင်ညာဟာဒီယုတ်ကြီးနှစ်သက်တယ်မသိသက်ဘူးယုတ်ကကျွန်တော်တို့နှစ်သက်ပါလို့ပြောမနှစ်သက်ပါလို့ပြောသူကတစ်ခုပဲပြတယ်ဖောက်ပြန်တဲ့သဘောနော်အဲ့တော့သူ့သဘောအစစ်မှန်ကိုသူကပြနေပါရင်နေမှာကျွန်တော်တို့က
သူ့သဘောတစ်ခုတည်းကိုမယူဘဲနဲ့နော်ယုတ်ကျကျန်လိုက်တာမနာတာရတယ်နာလိုက်တာယုတ်ကနာနာလို့လည်းမပြောဘူးမနာနဲ့လို့ပြောနော်နာတဲ့ပမာဏကြီးကြီးနာပါလို့လည်းမပြောဘူးသေးသေးနာပါသူနည်းကိုကြိုက်ပါလို့မပြောမကြိုက်ပါဘူး तू ကသဘောတစ်ခုသဘာဝတစ်ခုပဲပြတာကျွန်တော်တို့ကကျွန်တော်တို့ထင်ရမြင်ရနေရှောက်ပေါင်းဆက်ပြီးတော့တမချက်တွေပြေးလိုက်တာသဘောပေါက်လားမသိနော်အဲ့တော့သူ့သဘာဝတစ်ခုတည်းကိုမြင်တယ်ကြံနဲ့ तू နဲ့မဆိုင်တဲ့သဘာဝတွေခုနကနာတယ်မနာဘူးကြိုက်တယ်မကြိုက်ဘူးဖယ်ရှားခြင်းနဲ့မဖယ်ရှားခြင်းစသောသဘာဝတွေကမှားယွင်းစွာပေါက်ဆက်လာဘူးဝိပ္ပန္နတာခေါ်တယ်မှားမှားယွင်းယွင်းမှတ်ပြီတင်ညာဝိပ္ပန္နတာစိတ်တောင့်ဝိပ္ပန္နတာဒိဋ္ဌိဝိပ္ပန္နတာစကြွယ်တနည်းအားဖြင့်နော်ရောထွေးစွာတည်နေတယ်မှားယွင်းတဲ့ဒိဋ္ဌိတွေပေါ့နော်ဒိဋ္ဌိငါနာတယ်ငါလည်းမပါဘူးမှာနာတယ်လည်းမပါဘူးယုတ်ကယုတ်ပဲတဘောပါလားမသိနော်ခံထားတဲ့ခံတာတဲ့ဝေဒနာလေးပဲအဲ့ဒီယောဂခံတာတဲ့ဟောလည်းမပြောမခံတာလည်းမပြောဆိုတော့ကျွန်တော်တို့ကသူ့သဘောတစ်ခုမှလွေးပြီးကျန်တာတွေကိုနော်ဝင်ရောက်မဆွတ်ဖက်အောင်ဖယ်မဲ့နေနိုင်အောင်ရှုမှတ်နိုင်လို့ဆိုရင်ဝိပ္ပန္နတာကင်းနေပြီဝိပ္ပန္နတာဉာဏ်ဉာဏ်ကြီးကင်းသွားတာသောတာပန်အရိယာအရိယာကြီးတကယ်အမြတ်တားဟာရှင်းတယ်ဘလို့ရှင်းတယ်ယုတ်ကူယုတ်လို့ပဲပြင်တယ်ဟာဒီတဲ့ဘူးမမြင်ဘူးကျွန်တော်တို့ကဘူးမြင်တယ်ပုံမြင်တာမဟုတ်အပေါ်ကြီးဆက်ထည့်မြင်တာဘောပေါက်လားမသိအဲ့ဒါကြောင့်မို့နော်ဒီလိုအမြင်ရှင်းတဲ့ရှင်အောင်ကျွန်တော်တို့ကတတိလေးထားပြီတခြားတခြားအမြင်တွေအထင်တွေပေါ်လာရင်လက်မခံဘူးရေးကြည့်တယ်ဒါကြောင့်နာတာရှုစရာမဟုတ်ဘူးခဏခဏပြောတဲ့အတိအပြဒါပဲရှုစရာရုပ်ပဲရုပ်ကရုပ်လုပ်ပဲတုတ်တယ်ရုပ်တဘာဝပြောတယ်ပြတယ်ဒီတယ်လဲအပူလဲဘာမှမပြဘူးအဲကျွန်တော်တို့ကရှောက်ထည့်တာအပူကြီးရှောက်ထည့်တာအဲအပူကြီးများများထည့်တဲ့သူကများများမှားတယ်နော်ဒီတစ်ချက်လေးကိုကျွန်တော်ပြောပြချင်တာခုနမြင်စရာကိုမြင်တယ်မြင်စရာလေးကလှလိုက်တာချစ်စရာလေးကလိုချင်လိုက်တာစသဖြင့်အဲအပူကြီးထည့်တဲ့သူကမှားတယ်ဒါမြင်စရာမြင်စရာမြင်ဖို့အလုပ်ပဲလုပ်တာကိုသဘောပေါက်ရဲ့သူ့ဘောကျွန်တော်ကန့်ညင်မှုလည်းမရှိထွက်တာမှုလည်းမရှိဆွဲလမ်းမှုလည်းမရှိတုံ့ပြန်မှုလည်းမရှိဘာမှမရှိဘူးဖွင့်ကြည့်လို့မြင်တာဒီလောက်ပဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအဲ့အကြီးအကျယ်တွေကိလေသာတွေအရှုံးထွေးတွေနော်လုံးထွေးနေတာတွေကလွတ်လို့ရှိရင်ပေါ်ပါတယ်အေးချမ်းတယ်ဒါကြောင့်အမှန်တိုင်းမြင်အေးချမ်းတယ်ဆိုတဲ့စကားခုနကမဆန္ဒကိုရှောက်တော့စပြောတဲ့စကားခုနကသူမြင်တာတဲ့ပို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 ့ပြီးတော့အခုလူလေးလေးနက်နက်မြင်လာတယ်ပို့ပြီးတော့အေးချမ်းပို့ပြီးတော့ရှင်းအဲ့လိုကိုမြင်သွားအောင်သူကတွန်းပို့ခြင်းပဲဒါကြောင့်ကြည့်တာတော့ဒါပဲသဘောပေါက်ချင်တယ်အများကြီးအများကြီးထပ်ထပ်ဒူလာလိမ့်မယ်မြင်နေတည်းတည်းရှင်းလာလိမ့်မယ်ဟာပူလာကြီးကလှုပ်လှုပ်ရွရွကြီးမမြင်ဘူးဖောက်ပြန်ဘူးဒါလည်းအမြင်တစ်မျိုးပဲသို့တော့အဲ့အမြင်ထက်ခုနကလူမြင်ကြတယ်အများကြီးရှိသေးတယ်ဒီကိုယ်လုံးဘေးနေရာကြီးကြီးရုပ်ပဲဒါငါရုပ်လည်းမဟုတ်ဆွဲလန်းကြတယ်စသဖြင့်ဒီလိုအမြင်နေရာဒါကဝိပဿနာအမြင်ပဲကွာဟာအမြင်နေရှင်းတဲ့ရှင်းသွားလို့ရှိရင်အဲ့လူကစင်ကြယ်သွားတယ်နော်ညာမှာစင်ကြယ်သွားတယ်ညာမှာစင်ကြယ်တာကိုပါဠိလိုလို့ခေါ်တယ်ဒီဟာလွယ်လွယ်လေးပဲညာဆိုတာညာနာပေါ့စင်ကြယ်ဆိုတာဝိသုဒ္ဓိပေါ့ညာနာဝိသုဒ္ဓိညာနာဝိသုဒ္ဓိဆိုတာသောတာပတိမတ္တမတ်ဆိုင်တဲ့ပုဂ္ဂိုလ်ကြီးပိုဆိုင်တဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့အတိညာခေါ်တယ်ကျွန်တော်တို့အဲ့ဒီလိုရောက်အောင်သွားမယ်နော်ရှင်းတတ်တဲ့ရှင်းအောင်မြင်အောင်ညာမှာရှင်းအောင်ညာမှာပေါ့လေဒါကိုကြည့်ရင်ကြည့်ရင်ကြည့်ရင်ကျွန်တော်တို့ကသူ့သဘောပေါက်မှုတွေအများရှင်းလာမယ်တစ်ဆင့်တစ်ဆင့်ရှင်းလာမယ်နော်လုံးဝကင်းရှင်းသွားရင်ဟာညာနာဝိသုဒ္ဓိအထူးရှင်းသွားပြီညာမှာဝိဆိုတာအထူးသိတ္တိရှင်းထွက်သွားပြီဘလို့ရှင်းသွားလဲရုပ်ဆိုတဲ့ကောင်ရုပ်ဆိုတဲ့လှုပ်လှော်တဘာဝလို့ကျန်တာဘာမှမလုပ်ဘူးကျန်တာအကုန်လုံးကအဲ့စိတ်တရားဟာ
စိတ်ထဲကပါဝင်နေတဲ့ပတ်သက်နေတဲ့အဲ့ဒါအရှုပ်ထွေးတွေကိလေသာတွေကလိုက်တက်မှတ်နေတာအာငါဥစ္စာငါဒုက္ခငါနာတယ်စသဖြင့်နော်အဲ့တော့အရှုပ်ထဲမှာရှင်းအောင်တယ်နော်ဟုတ်လားဒီစကားလုံးလေးတွေဆက်ဆက်ပေးတာကဲနော်ကဲကြုံလုံးလေးစကားလက်ဆောင်ဒီနေ့တယောက်လာသူတွေကဆွေးနွေးမဲ့သူများရှိလို့ရှိရင်ဒီမျိုးထောင်ဆွေးနွေးကြပါဒီနေ့ဒီနေ့ဝမ်းသာကြကောင်းတာကကျွန်တော် Facebook တင်လိုက်တော့ဟိုဓမ္မပြန်ပွားရေးအတွက်ကိုအားလုံးဆန္ဒရှိတာကိုတွေ့ရတယ်ဟိုလူတာမလူတာကိုကျွန်တော်အဓိကမထားဘူးနော်ဆန္ဒသဘောထားနော်ဩလူတိုင်းလူတိုင်းကဓမ္မကိုမြန်လို့ကြပါလားဓမ္မပြန်ပွားဖို့ကိုဆန္ဒရှိကြပါလားအတော်ကြည်နဲ့တယ်နော်အတော်ကြည်နဲ့တယ်ဟုတ်လားလူတွေဖက်ဆာကငွေဆိုတာကျွန်တော်ခိတ္တရာကြီးအသုံးခံဖြစ်သုံးတာဒါပေမဲ့ခုနကဆန္ဒကစေနာကျွန်တော်တို့ကြိုးပြီးတဲ့စေနာစေနာဆိုစေနာကမြောက်သွားတယ်မနောကမြောက်တယ်ကာယကံမြောက်တယ်ဝစီကံမြောက်တယ်နော်စေနာကမဘိက္ခဝေနော်အဲ့ဒီစေတနာတွေကကျွန်တော်တို့မိတ်ဆွေတွေအားလုံးရဲ့ရှင်ထဲမှာဂိမ်းအောင်နေတာဒါဟာအမတန်ကောင်းတယ်ဘာလို့ဓမ္မကိုကျွန်တော်တို့ကမျက်လို့တယ်ပြန်ပွားစေခြင်းတယ်နော်အမတန်ဝမ်းသာကြအောင်လို့ချက်ပါဒါလေးပြပြရမယ်နော်ဟုတ်လားကဲဘယ်သူများဆွေးနွေးကြအောင်မယ်ဒုံမို့မိမိတို့တွေ့ရှိထားတော့မိမိတို့စသဖြင့်ဒီဓမ္မလမ်းကြောင်းပေါ်ဘယ်လိုရောက်လာလဲဒါမို့ဓမ္မကိုကျွန်တော်တို့ကုလို့အဲကိုယ်ကစီကလေ့ကျင့်ပွားများတဲ့ကြောင့်ဘယ်လိုများလူ့ဘဝကြီးပြောင်းလဲသွားလဲဘယ်လိုအကျိုးတွေရလဲစသဖြင့်ဒါလေးတွေဆွေးနွေးပါဒါမှကျွန်တော်တို့ကဓမ္မဆိုတာကျွန်တော်တို့ဘဝထဲမှာရှိတဲ့နေနော်ဆောင်ကျင်းထားမယ့်အရာဆိုတော့သဘောပေါက်သွားမှာဒီလိုသဘောပေါက်သွားမှာကျွန်တော်တို့ဓမ္မနဲ့နေရာပြောလာမှာပြောလာမှာဓမ္မတသက်ငါတသက်ဖြစ်နေမယ်ဟုတ်လားဓမ္မကပထမဆောင်တဲ့မှာရှိတယ်နောက်ဓမ္မတရားထိုင်မှာဓမ္မဖြစ်တယ်မဟုတ်ဘူးမဟုတ်ဘူးဓမ္မဘဝထဲမှာရှိရမယ်နော်ကိုယ်နဲ့အချိန်မီအမြဲတမ်းရှိနေရမယ်ဒီလိုလမ်းသွားတာကျွန်တော်တို့သွားမယ်လားနော်ဟုတ်လားစောင့်တဲ့ဓမ္မကကြာတော့မေ့သွားမယ်ကျက်ထားတဲ့ဓမ္မလည်းကြာတော့မေ့သွားမယ်နော်ထိုင်တဲ့အချိန်မှာတည်တဲ့ဓမ္မလည်းမထိုင်ရင်ပြောင်းနေမယ်မဟုတ်ဘူးမဟုတ်ဓမ္မဆိုကျွန်တော်တို့ရင်ထဲမှာဟိုတစ်ချက်ပဲတည်တည်တစ်ချက်ဘူးပဲတည်တည်တရားဘူးပဲတည်အဲ့ဒီကဂိမ်းနေရခုနစသဖြင့်ရုပ်သဘောလေးတည်လို့ရှိရင်ဒီရုပ်သဘောလေးရဲ့အတိအအမြဲတမ်းဂိမ်းနေရမယ်ဘယ်ချိန်ကြီးကြီးဘယ်ချိန်မီးအနောက်သွင်းလိုက်သလဲဒါတွေရုပ်တွေပဲရုပ်ပြဒီလိုပဲဒီသဘောပဲပေါက်ပြတ်နေတာသူ့ဘောကဒါလေးပဲအတုလို့သူလို့နေတာပဲသူ့လောက်အောင်သူ့လောက်အောင်ဘသူကခိုင်းတာတော့နောက်ကစိတ်ကခိုင်းနေတာခုနဇာနနဲ့ရုပ်တို့နာကျင်တဲ့ဝိညာဉ်တွေဖြစ်ပေါ်လာဘသူကခိုင်းတာတော့စိတ်ကကျွန်တော်တို့ငြိမ်ခိုင်းတာလို့ဖြစ်တာကျွန်တော်မငြိမ်လို့ရှိရင်မနာဘူးလေဟုတ်လားနာနည်းနည်းပြင်လိုက်မနာတော့ဘူးလေကဲစိတ်ကနေပြီးတော့ငြိမ်နာငြိမ်နာမပြင်းနဲ့ဆိုလို့ငြိမ်နေရလို့နားလာတာပေါ့ဟုတ်လားဒီလိုအကြောင်းကျိုးဆက်ဆက်မှုလေးတွေကိုမြဲတာမြင်အောင်ကြည့်ပါသဘောပေါက်အောင်ကြည့်ပါဒါဆိုရင်ကျွန်တော်တို့ရဲ့ဓမ္မနေတာအဝေးမဟုတ်တော့ဓမ္မကျွန်တော်တို့ဓမ္မရှိတယ်ကဲပြောကြပါဦးမပြောဘူးဆိုလို့ပြောတာများသွားပြီကဲဆွေးနွေးကြပါဦးဆွေးနွေးကြပါဦးနော်ဆရာဥပဝေဒီနေ့တွေ့တယ်ဆရာပြောပါဦးဆရာဖြစ်စဉ်လေးတွေ့ရှိချက်လေးနော်ဆရာအမြဲမလာတဲ့ခါကျတော့တွေ့တဲ့နေ့မှာပဲကျွန်တော်ကနော်ဖိတ်ခေါ်ရမှာပေါ့နော်ပြောပြပါဦးဆရာဓမ္မလမ်းကြောင်းမှာဘယ်လိုရောက်လာလဲဒါမို့ဓမ္မကြောင့်ဆရာဘွားကြီးဘယ်လိုဒီပြောင်းလဲသွားလဲစသဖြင့်နော်โอเคပါဒီမိတ်ဆွေတွေကိုဘယ်လိုများအကြံပေးခြင်းလဲဒါမို့ဘယ်လိုများအသိဉာဏ်ပေးခြင်းလဲဒါလေးတွေပေါ့နော်ပြောပြပေးပါโอเคပါခင်ဗျကျွန်တော်အခုအသက်84နှစ်ရှိပါပြီဆရာတင်နေတော့ဒီမိတ်ဆွေဖြစ်တာတော့၄နှစ်ညီပါရှိသွားပါပြီခင်ဗျဟုတ်ကဲ့ဒီမှာလမ်းကြောင်းပေါ့ကိုကျွန်တော်ဘယ်လိုရောက်ခဲ့တယ်ဆိုတဲ့အားလေးကိုစပြီးကျွန်တော်ပြောပါမယ်ဟုတ်ကျွန်တော်ငယ်ငယ်ကဒီသာသနာ့အကြောင်းမှနေပါတယ်ဟုတ်သာသနာ့အကြောင်းမှနေတော်လည်းပဲကျွန်တော်အဘိုးကဒီအိမ်မှာဘုရားစာသင်ပေးတဲ့အတွက်ကြောင့်မလို့ငယ်စဉ်ကလေးဘဝတွေကအေးကြီးဆက်သက်တော့ကျွန်တော်လွတ်ရပါတယ်ဆိုတော့လည်းပဲဒီကျွန်တော်တို့ရှစ်တန်းရောက်တဲ့အချိန်မှာမြန်မာစာဆရာကဒါကကွန်မြူနတီကိုယုံကြည်ပါတယ်အဲ့ဒီခါကျတော့ဒီမြန်မာသားဆရာရဲ့စီးအောင်တာဘယ်လိုစပြီးတော့သူကစီးအောင်လဲဆိုတော့
ဗုဒ္ဓဘာသာဆိုတော့ဘာလဲလို့မေးပါတယ်။အာကျွန်တော်တို့ကတော့ဘယ်လိုဖြေလဲဆိုတော့ကျွန်တော်အဖေဗုဒ္ဓဘာသာအမေဗုဒ္ဓဘာသာဒါကြောင့်မလို့ကျွန်တော်လည်းပဲဗုဒ္ဓဘာသာပါလို့ကျွန်တော်တို့ဖြေခဲ့ပါတယ်။မဟုတ်ဘူးကွာတဲ့။ဗုဒ္ဓဘာသာဆိုတာတဲ့။ဗုဒ္ဓဆိုတာတိသူတဲ့။ဘာသာဆိုတာဆုံးမစကားတဲ့။တိသူရဲ့ဆုံးမစကားကိုလိုက်နာတာကိုဗုဒ္ဓဘာသာလို့ခေါ်တယ်။ဒီလိုဘာလို့သိလဲဆိုရင်အမှန်ကိုအမှန်တရား၄ခုကိုသိတာဆင်းရဲခြင်းအမှန်တရားရဲ့ဆင်းရဲကြောင်းအမှန်တရားရဲ့ဆင်းရဲချုပ်ခြင်းအမှန်တရားရဲ့ဆင်းရဲချုပ်ကြောင်းအမှန်တရားရဲ့ဆိုမျိုးအမှန်တရား၄ခုကိုသိတဲ့လူအဲ့ဒါဗုဒ္ဓလို့ခေါ်တယ်ကွာအဲ့ဒီဗုဒ္ဓကဘာတွေဆုံးမလဲဆိုရင်မကောင်းတာမလုပ်နဲ့ကောင်းတာလုပ်ပါစိတ်ကလေးကိုဖြူအောင်ထားကြဆိုပြီးဆုံးမတယ်ဆိုပြောတော့ဒါကျွန်တော်တို့လည်းအများကြီးသိတဲ့ဆရာနော်ဒီရှင်းပြတဲ့ခါကျတော့ तू ပြောတော့ तू တော့ဟုတ်တာပဲဗုဒ္ဓဘာသာနဲ့ပတ်သက်လို့စသိတယ်အဲ့ဒီမှာသူကဘာပြောလဲဆိုတဲ့အကြံမင်းတို့ရဲ့ဘာခရယာဘက်ကဟိုနိဗ္ဗာန်ဈေးဆိုင်တွေဘက်ကိုရောက်ခုလားဘုရားရှင်တို့တွေထုပြီးရောက်လာရောက်ခုပါလေဘာတွေ့လဲပေါ့အဘုရားရှင်တို့တွေကိုချိန်မှရညက်တယ်နောက်ပြီးတော့ဟိုထုတယ်တခါကြလို့ရှင်သေးလေးမိထိုးပြီးတော့အဲ့ဒီဘုရားရှင်တို့နဲ့ထိုးပြီးတော့ခြေပလိုက်တယ်အပစ်ခက်တလို့ကိုထားတယ်သူများပေါင်ကြားထဲမှာထားပြီးတော့သေးလေးမိထိုးလိုက်ဟိုကတော့တယ်ခြေတော်နဲ့နင်းလိုက်တယ်အဲ့ဒီအယုတ်ကြီးတွေမင်းတို့ကထိုင်ကြော့နေတာအဲ့ဒီမှာကျွန်တော်တို့လည်းပဲကွန်မြူနစ်ဝါရကိုသဘောကျသွားပြီးတော့ကျွန်တော်တက္ကသိုလ် sorry ပါတက္ကသိုလ်ဒုတိယနှစ်ရောက်မှကျွန်တော်ဗုဒ္ဓဘာသာပြန်ပြီးတော့ဖြစ်ခဲ့တယ်ပေါ့နော်အဲ့တော့6နှစ်လောက်ကတော်တော်လေးကိုပြင်းပြင်းထန်ထန်ကိုဘုရားတရားသံဃာယရဏ3ပါးကိုပြင်မာတဲ့စကားတွေတော်တော်ကိုပြောခဲ့ပါတယ်နော်ဟောအဲ့ဒီဟာကတော်တော်ကိုစိုးပါတယ်ခင်ဗျအဲ့ဒီဟာကိုဘောလည်းမကူပါဘူးကျွန်တော်အခုဟိုနေပေါ့အန်ကတ်ကတ်ထားတယ်ကျွန်တော်ဒီသွားဟာတစ်ခုမဟုတ်တစ်ခုနဲ့ဒုက္ခပေးပြီးတော့သွားကြိုက်တယ်သွားတယ်ပြုတ်ကြတယ်ဆက်ဖြစ်ပေါ့ဟိုယန္နာ3ပါးကိုစော်ကားတဲ့တန်ကဘဝမကူပဲခံခဲ့ရပါတယ်ကြောက်စရာပါနော်အဲ့ဒီကနေပြီးတော့မှချုပ်လိုက်ရင်ပေါ့ဗျာနော်နောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ကျွန်တော်ဟိုဘာသာရေးပြန်လှုပ်လာတော့သို့တည်းပဲလေးလေးလက်နဲ့နဲ့နော်စပြီးတော့လှုပ်တာကတော့1996ခုလက်ကအရင်တော့ကတော့ကျွန်တော်ဒီဝိတုစာဝလက်တာဖတ်ပါတယ်ဟိုများသောအားဖြင့်အင်္ဂလိပ်ဝိတုဖတ်တာကျွန်တော်များပါတယ်အင်္ဂလိပ်ဝိတုဘလောက်ထူထူကျွန်တော်တစ်ရက်လောက်ဖတ်ရင်ပြီးပါတယ်အဲ့တော့ဝိတုဝေဖတ်နေရာကနေပြီးတော့1996ကနေစပြီးကျွန်တော်ဘာဝိတုမှာမဖတ်တော့ဘူးဘာသာရေးစာပေကိုဖတ်တယ်နောက်ကျွန်တော်ကျင့်ရဘာရှိလဲဆိုရင်စာဖတ်ရင်ကျွန်တော်ရေးပြီးတော့မှတ်လို့ရှိပါတယ်မှတ်စုထုတ်ပါတယ်ဒီနေ့ထိလည်းကျွန်တော်ရေးထားတဲ့မှတ်စုတွေကျွန်တော်မအုပ်3-4ရက်လောက်ကိုရှိပါတယ်အဲ့တော့အဲ့လိုမျိုးမှတ်ရင်တော့ဟိုဘာကြောင့်လဲဆိုရင်ဒါလည်းဓမ္မမရှိတော့အကြံပြုတာပေါ့နော်ဒီတရားဓမ္မနဲ့ပတ်သက်လို့မှဆရာတည်းပြောတာပဲဖြစ်ဖြစ်ကျွန်တော်တို့ဆွေးနွေးတာပဲဖြစ်ဖြစ်ဟိုတန်ဖိုးရှိတဲ့စာတစ်ခုဖတ်ပြီးဆိုရင်စာနဲ့ရေးချရေးလိုက်တာအလုံးမှတ်မိပါအဲ့ဒါကမှသာလေဒီခန္ဓာကိုယ်ကိုရောက်ဖို့အတွက်နော်တစ်ဆင့်ပေါ့နော်အဲ့တော့စာနဲ့ချရေးလိုက်မယ်ပြီးခန္ဓာကိုယ်ရဲ့ရောက်အောင်လုပ်မယ်ပေါ့အဲ့တော့ကျွန်တော်တို့1981ခုနှစ်မှာဆက်ဆာခြင်းဒုံလဘယဟန်ကွတ်ပါတယ်ဒီသရမရန်ဒီဆရာတော်ကြီးပဲဥကုဏလဘိကွန်သာအဲ့ဒီကြာမှာပဲဝိပဿနာဆိုတော့ဘာလဲဆိုတော့စပြီးသိပါတယ်စားလေအထုတ်ဘူးပါလေအလူးလဲပါပဲကျွန်တော်တော်တော်ကိုစားပြီးအထုတ်တဲ့အချိန်မှာဘာကြောင့်လဲဆိုတဲ့ခါကျတော့ကျွန်တော်ကဒီကိုယ်ကံပညာမှာလည်းဒီဟိုတရားစင်တက်နေတဲ့ခါကျတော့ဒီကျွန်တော်တို့ဒီကိုယ်ကံပညာမှာရှူတဲ့တက်ရှူနည်းတွေနဲ့ကျွန်တော်သွားပြီးတော့ရှူပါတယ်ဥပဒနာ။အဲ့တော့စောက်စားခြင်းထိုင်နေနေမှာပဲကျွန်တော်ကနဖူးနဲ့ကြမ်းပြင်းနဲ့နော်ပြေးပြီးတော့စောက်ပါတယ်နော်ပြီးရင်တခါတယောက်တယောက်ကစောင့်တွန်းပြီးလှည့်လိုက်တယ်ဘယ်ဘက်ကိုလဲတယ်ညာဘက်ကိုလဲတယ်ကျွန်တော်ဘလို့မှမထိုင်ရတော့စထိုင်ပြီဆိုတာနဲ့ကျွန်တော်အဲ့လိုတော့ကိုခံရပါတယ်အဲ့မှာရင်ဆရာတော်ကြီးကနေကြွလာပြီးတော့ဟာဦးစင်းကြီးအဲ့တော့ဒီလိုမထိုင်ရဘူးဆိုပြီးတော့နော်သူဟိုအမြဲတမ်းကျွန်တော်ဆုံးသွားပါတယ်ပြီးတဲ့ခါကျတော့သူ့အခန်းကိုခေါ်ပြီးတော့ကိုကျွန်တော်ကို၄ဘက်၄ရံကာပြီးတော့မှအဝတ်တွေခံပေးပြီးတော့ထိုင်ခိုင်းပါတယ်ဘေးအားနေပြီးတော့ဆရာတော်ကြီးကတကယ်ကိုစေတနာပြည့်နေပြုပြင်ပေးလိုက်တဲ့ခါကျတော့ကျွန်တော်၂ရက်လောက်မှလုံးဝကိုငြိမ်သွားပြီးတော့ဝင်နေပေါ့ဗျာဟိုပရမဇန်ရတယ်ပေါ့ပရမဇန်ဆိုတော့ဝိတဝိစာရပိဋိဒုက္ခဧကကတာဆိုတဲ့ဇန်ဟင်္ဂါ၅ပါးကိုကျွန်တော်ဝင်စားလို့ရတယ်နော်အဲ့ဒါပါပဲအဲ့ဒါလေးကိုညိပြီးတော့တော်တော်လေးကိုတရားအရတော့စပြီးသိခဲ့တာဘယ်မှာစပြီးသိခဲ့တာလဲဆိုတော့1981ခုနှစ်မှာအဲ့ဒီကစပြီးတော့ကျွန်တော်ဒီနေ့ထိပါနေ့စဉ်တနေ့ကျွန်တော်တရားမထိုင်ဘူးဆိုတာမရှိပါဘူးနော်အဲ့တော့ဒီဝိပဿနာတရားကအခုရှားပြက်လဲအများအားပဲနော်ကျွန်တော်တို့ကျွန်တော်ဗာဓမ္မမရှိတွေကိုမြဲတမ်းတမ်းပြနေတယ်အလွန်တရာမှအေဂျင့်နဲ့တရားပါအခုကျွန်တော်အခုလဲဆရာသက်တိုက်တွန်းလို့နော်ကျွန်တော်တို့ရဲ့ meditation discussion group မှာနော်ဟိုဘဝနေနေအတက်ပညာဝိပဿနာဘာဝနာဆိုပြီးကျွန်တော်စာလေးရေးနေပါတယ်နော်အခုဆိုရင်ဒီဒ
ဒီနေ့ဆိုလို့ဆိုရင်ဒီတော့အမှတ်စဉ်16နှစ်လောက်ရောက်သွားပြီပေါ့နော်ဒီလိုပဲကျွန်တော်ဆက်ပြီးတော့ဒါသုံးနှစ်ပြည့်ပြင်ပြရေးသားသွားမှာဖြစ်ပါတယ်အဲ့တော့ဒီဓမ္မရဲ့တန်ဖိုးကနော်အလွန်တရာမှတန်ဖိုးရှိပါတယ်သို့တော်လည်းပဲစာရိတ်တော့နေမကျင်တတ်ကြပဲနဲ့နော်ခန္ဓာကိုယ်ရိတ်ဉာဏ်ရိတ်တွေ့အောင်လို့တရားတကယ်ဩဝါဒလမ်းညွှန်မှုအတိုင်းနော်ဝိုင်းဝန်းပြီးတော့မှကိုယ်တိုင်စူးစမ်းပြီးဆောင်ရွက်မှသူများလုပ်ပြီးလို့မရပါဘူးပဲနော်ကျွန်တော်ရေးရတတ်မှလည်းပါပါတယ်ကနကမောကလနာတုတ်တန်ဖိုးဘုရားရှင်ကလည်းကျွန်တော်တို့ကိုအုပ်ဖွင့်မှန်းပြီးတော့လုပ်ပေးလို့မရပါဘူးကျွန်တော်ကလည်းလုပ်ပေးလို့မရပါဘူးဆရာတက်ကလုပ်ပေးလို့လည်းမရပါဘူးကိုယ်တိုင်စူးစမ်းပြီးတော့ဆောင်ရွက်ပြီးအထောက်ကြမှာတယ်ရနိုင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကျေးဇူးပဲကျေးဇူးပါဆရာကြီးဆရာတွေ့ကြုံရင်လူရင်းတော်ရှင်ပြောသွားတာမှတ်သားဆရာလေးတွေအများကြီးတွေ့ရပါတယ်နော်အခုလည်းဟိုသူပြောတဲ့အချက်လိုပဲဒီဟာမိတ်ဆွေလေးရာလေးကိုယ်သဘောပေါက်တဲ့အချက်လေးတွေကိုစာလေးနဲ့ဖတ်ထားကြပါ Facebook ရေးတယ်ရေးလို့ရပါတယ်ဒါကြောင့်လို့ဆိုဒီလိုဆွေးနွေးရင်လည်းပုံမှန်မိတယ်ရေးလိုက်ရင်လည်းပုံမှန်မိတယ်သူများကပြောပြရင်ပုံလည်းပုံသဘောပေါက်တယ်လူမိတ်ဆွေတွေကျွန်တော်ရှင်းပြရှင်းပြတာနော်ပုံစကားလုံးညာစင်နားလို့ရတာမဟုတ်ဘူးကိုယ်စိတ်ထဲမှာပေါ်လာတဲ့တွေပြောတာဒါပေမဲ့ပြောရင်ပြောရင်လည်းသဘောပေါက်မှုတွေကပို့ပို့ပြီးတော့တိုးတက်လာတယ်နော်အဲ့တော့တရားဓမ္မအလုတ်ကမိမိတယောက်တည်းကြိတ်ပြီးတော့ကြစ်နေတာထက်စားရဲ့ခုနကဆွေးနွေးခြင်းဖြန့်ဝေခြင်းညှဝေခြင်းဟာအလုံးနှုံးနှစ်ဖက်အကျိုးရှိတယ်ဆိုတာလေဒီဆရာပြောတဲ့စကားကိုကျွန်တော်ဖြည့်ဆွတ်ပြောပြတာပါနော်အခြားဆွေးနွေးမဲ့သူလေးတွေလုပ်ပါအောင်ဒီနေ့လက်တော်နာတဲ့တရားမှမရှိဘူးမဆွေးနွေးကြတော့ဘူးလားလုပ်ပါအောင်ဥပုပ်ကမန်လေးရလားမသိဘူးဥပုပ်ဖုံးလေးဖွင့်ပါအောင်ဥပုပ်ကိုဖုံးလေးဖွင့်ပြပါအောင်နာမည်တူရလားမန်လေးရပဲလားသူရုပ်ပေါ်ကဝါနေတော့အကောင်းကောင်းမတွေ့အောင်ဖုံးဖွင့်လိုက်ဖုံးခလုတ်လေးနဲ့လိုက်ဦးဘုံဖုံးမှာဖုံးမှာဖုံးနေရလေးလက်လေးတစ်ချက်ထောက်လိုက်ရောက်လားမြေးတယ်မရှိလားကဲတခြားလူများပြောပဲဦးဘုံဖုံးဖွင့်လို့မရအောင်အရသွားပြီရသွားပြီရလာပြီခဏလေးနော်ဒါကကျွန်တော်ကကျွန်တော်ကိုဒီဟုတ်တယ်ဟုတ်တယ်သူ့ပုံကူမှမရဘူးကျွန်တော်စာတွေ Facebook မှာဖတ်ရင်းနဲ့နော်သူသဘောပေါက်သဘောကျလို့မန်းလေးကိုကျွန်တော်ဒီဥပုပ်ကဖိတ်ခေါ်ပြီးတော့ဘာလဲမှကျွန်တော်တို့တရားဆွေးနွေးပွဲလေးတစ်ခုလုပ်ဖြစ်ခဲ့သေးတယ်တတော်လေးကြိုးချိပါတယ်အဲ့မှာဟိုတတော်လေးကြည်ကြည်ပြတ်ပြတ်လေးဆွေးနွေးခဲ့ရပါတယ်နောက်ပိုင်းကကျွန်တော်စာအုပ်ဒီအားလုံးကိုဒီဥပုပ်ကမန်လေးမှာတောင်းခံပြီးတော့ဖြန့်ပေးလိုက်ကျွန်တော်မန်လေးမှာဗစ်စာအုပ်ဆိုင်မှာမတင်ဘူးနော်ဒီဥပုပ်ကကျွန်တော်ကိုမေတ္တာနဲ့ဖြန့်ပေးတာနော်အဲ့တော့ကျွန်တော်တရားဓမ္မကြီးပြန်ပွားရေးမှာအဖက်တလန်းမဟုတ်ဘူးတော်တော်များများကူညီတဲ့နေဆဲဖြစ်တဲ့မိတ်ဆွေကြီးပေါ့နော်တက်ပေါင်းအသက်80လောက်ရှိနေတယ်ဟာလားရှိသေးပါ့မလားလောက်ရှိပါတယ်မရှိသေးပါဘူးကဲဟုတ်ပါကဲဥပုပ်ဘူရဲ့ဓမ္မအမြင်လေးတွေပြောပြပါအောင်တော်တော်အားထုတ်ပါတယ်ဥပုပ်ကတော်တော်အားထုတ်တယ်အမြင်လေးပြောပါအောင်ဆရာအဲလိုရင်းတူရှင်လေးပေါ့နော်ဟယ်လိုအဲဟယ်လိုကျွန်တော်အဲ့ဒါမလုပ်တတ်ဘူးဟာအခုပြောလို့ရနေပြောလေအကြကြားလားကြားတယ်ကြားတယ်ကျွန်တော်ကြီးကကြားတယ်ဟုတ်ကဲ့ဓမ္မဘောအမြင်လေးနဲ့နော်ပြောပြပြပါအောင်ဟောကျေခန္ဓာပေါ်မြင်လေးနော်ဟောကျွန်တော်ဟိုတော့တရားတွေရပါပေါ်လေးကျွန်တော်ကတော့တရားထိုင်တာတော့60ဝင်းကျင်လာမှာစပြီးတော့အဲရိတ်တာတစ်ခုဝင်မွေးကနေတရားစထိုင်တာပါဟုတ်အဲအဲဒီကထိုင်တော့ဟောပေါ်လေးသမထသဘောမျိုးပေါ်လေးဟုတ်ကဲ့အဲအဲ့လိုပဲထိုင်တတ်တာပါနောက်ကြမ်းအဲ့ Facebook ပေါ်နေရဆရာစာတွေဖတ်ရင်းနဲ့မှာအဲ့ဒီပေါ်ရရှုဆိုတာကိုကျွန်တော်ရှုတတ်သွားတာပါ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့အဲ့ကနေစပြီးမှကျွန်တော်တရားလမ်းကြောင်းပေါ်ကိုနည်းနည်းရောက်သွားပြီပါ။ဟုတ်ကဲ့။တရားလမ်းကြောင်းပေါ်ရောက်ဖို့ဆိုတာဟုတ်ကဲ့။အဲ့အဲ့ကျမှပေါ်ရစကားလေးတစ်ခွန်းစာလေးတစ်ကြောင်းနဲ့ကြောင်းလို့ဆိုတာအများကြီးရှိတယ်။ဟုတ်တယ်ဆရာပြော။ဟုတ်။ဟုတ်ကဲ့။ဟုတ်ကဲ့။ကျေးဇူးနော်ကျေးဇူး။ဒေါက်တာကျော်ငွေလက်ထောင်နာတာတွေ့တယ်ဖုန်းလေးဖွင့်ပြီးတော့ဆွေးနွေးပါ
လာပြီဆရာဒီနေ့ဟုတ်ကဲ့ပါဆရာမအားလုံးဘာလို့ကတည်းကနော်လုံးဆရာရလာမယ်ကြာလာမယ်ဆရာကြာလာကွာဟုတ်ကဲ့ခင်ဗျာကျွန်တော်ညံ့ๆဆားဆားတော့မပြောလို့ပါဘူးဗျစောစောကဆရာကြီးကြီးတွေနှစ်ယောက်ပြောတော်တယ်လို့ပဲဒီဗရမဆရာကြီးဆိုရင်ဓမ္မယန္တိယိတ်သာမသူတရားထိုင်ပြီးတော့ဆရာတော်ကလက်တွေ့သူလေးလေးသွားတာစောင့်ဆောင်သွားတာကိုကျင်းပြီးတယ်ပေါ့လေအဲ့ဒါအနေမှာကျွန်တော်အတွေ့အကြုံရလာပြီးတော့ပြောဖို့စိတ်ကူးလိုက်တာပေါ့ဟုတ်အဲ့လိုလဲဆိုတော့ဒါဆရာသစ်လွန်ရဲ့ကျွန်တော်မိတ်ဆွေဆရာသစ်လွန်ရဲ့တရားဝေးမှာကျွန်တော်လည်းနည်းနည်းပါးပါးအနာ license လောက်ကြည့်တယ်ပေါ့လေပြီးခဲ့တဲ့ရက်တွေကလူ100လောက်တက်ရင်50လောက်80ဆိုရင်လည်း40 30လောက်အခုခဏဆိုရင်ဒါ65လောက်တက်တယ်လူအစိတ်လောက်ဗီဒီယိုဖွင့်ပြီးတော့ထိုင်နေပေါ့လေပြောရတယ်ဟုတ်ဆိုတော့ဖြစ်စီကျင်တာအကြံလေးပါဟုတ်ကျွန်တော်တို့ပြီးမှဟိုမိကြမြန်းညာဆွေးနွေးကြတာတဲ့လက်တွေ့ထိုင်နေတဲ့လူရည်ရဲ့ပုံမူဆရာတက်ကနေမှကြည့်ပြီးတော့ဒီယောဂီတော့ထိုင်တာမဟုတ်သေးဘူးပြင်ပေးဦးမယ်ဆိုတော့ဟိုရင်းနေလဲမှတ်ချက်လေးနဲ့ချက်ချင်းပဲပြောပြောဒါမှမဟုတ်ဒီတနာရီပြည့်9နာရီပြည့်ပြီးမှပြောပြောအဲ့လိုလေးပြောမယ်မေးမယ်ဆိုရင်ပူပြီးတော့အစဉ်ပြေမယ်ထင်ပါတယ်ဗျကျွန်တော်အနေနဲ့ကစကင်းမီမှာဥပဒေဥဒ္ဒံအရေးခင်ဖြစ်တော့ကျွန်တော်အဲ့ဒီဒီကျွန်တော်ရေးစီယူမှာပဲပေါ့လေမာစီဒီခုsorry ဘာကင်းဦးဆရာရိဦးဇတိလာလာပြီးတော့တရားပြလို့ကျွန်တော်တို့အကြောင်းပိတ်ထားတော့အချင်းဟာသာမဖြစ်အောင်ရင်ပြီးတော့စောစောဆရာကြီးပြောခဲ့တယ်လို့ပဲကျွန်တော်တို့ကဖြစ်ခိုးတယ်ဆိုတော့ကြောက်ဆင်းသူဒီတိုင်းကြီးပဲရှိခိုးနေတယ်ပေါ့လေဘုန်းကြီးဟန်လူရင်လည်းပဲဘုန်းကြီးဟန်ဒီကသူတို့ရအောင်လက်လာပါရအောင်ဆွဲပြီးတော့ဟောတယ်ဆိုတဲ့အပေါင်းမျိုးနဲ့ကျွန်တော်တို့ရဏသုံးမဆိုတော့ဘူမီယုဖလာကပြောတဲ့ဗုဒ္ဓဘာသာဘုဘေမှုလောက်ပဲကျွန်တော်တို့သိခဲ့တာပါအဲ့ဒီတရားစခန်းဝင်လိုက်တော့တလားစခန်းမှာဝင်လိုက်တဲ့နောက်မှာကျွန်တော်တို့ကဟောဘုရားတရားတန်ခါဆိုတာဒါပါလားဒီလိုကြောင့်ကျွန်တော်တို့ပုဂရတာပါလားဆိုတဲ့အတိရခဲ့ပါတယ်အဲ့ဒီမှာလည်းဆရာတော်ဥသတိလာကကျွန်တော်တို့တရားအထုတ်နေတဲ့အချိန်မှာသားလေးသူကြွကြွလာပြီးတော့ယောဂီတွေဘယ်သူပဲမြင်ပဲလူဘယ်လိုလုပ်နေလဲဘယ်လိုမှားနေလဲကျွန်တော်ဟိုစောစောပိုင်းပထမဝင်နေရက်ဒီကဆရာတစ်ကပြောတယ်ဒေါက်တာကျော်ကြီးနည်းနည်းမျက်နှာလေးမော့နေတယ်အပြင်လိုက်ပါဆိုတာလေပြင်ပေးဘူးတယ်အဲ့လူလေးပေါ့ဗျာဒီဥသတိလာကလည်းအဲ့လူလေးတွေပြင်ပေးတော့ကျွန်တော်တို့ဟာတလပြီးသွားတဲ့အချိန်မှာကိုလေးပဲသာဆက်လက်မှတ်တာလူငယ်အနည်းနဲ့ဆရာခိုင်းတဲ့အတိုင်းမှတ်မှတ်နေတော့ကျွန်တော်နေသိစိတူတင်ကို352နာရီစက်တိုက်ကျွန်တော်လုပ်နိုင်ခဲ့ပါတယ်ဟုတ်ဒီနောက်တော့ကျွန်တော်ဒါကျောင်းသားဘဝနဲ့ဆက်ပြီးတော့အာမထုတ်ဖြစ်တော့ဒါဓမ္မရီတွေလေးကျအမှတ်ဒီကျဲကုန်နေပြောပါတော့ဗျာပြန်ပြီးတော့လှုပ်ဖြစ်တာဒီပြီးခဲ့တဲ့လင်းငါးနှစ်လောက်မှပဲဒါတောင်မှမှန်မှန်ခုလောက်ကျွန်တော်မှန်မလို့ဖြစ်ပါဘူးကိုယ့်ရဲ့ဘဟုကိစ္စတွေနဲ့ပဲတော့ညာနေတယ်ပြောပါတော့ဒီတော့ပြောချင်တာကတရားအထုလူဘာတွေအကျိုးရှိတယ်လဲဆိုတဲ့မိကွန်းလည်းဥသိလွန်စောစောကကျွန်တော်ဒါဆရာသည်မိခဲ့တယ်မိထားတယ်နော်အဲ့တော့ကျွန်တော်တို့ဘဝမှာဒီလိုတရားအထုခဲ့တဲ့အတွက်စိတ်တက်ခိုင်းပါတယ်ဒုဒ္ဒနလောကရန်နေပြုလို့ရှိရင်ဘုရားသာလောကတမေဤဆိုတဲ့အနေနဲ့တမတုံမလုံးနဲ့ကျွန်တော်တို့ရင်ဆိုင်ဖြစ်ရှင်နိုင်ရတဲ့တတိတိပိုးတယ်အဲ့လိုဖြစ်ရှင်ခဲ့လို့လည်းပဲအောင်မြင်မှုတွေရတယ်ဒီနေ့တစ်ဖက်ကလည်းကျွန်တော်တို့ရဲ့ဒီဂျန္နာသုမကျေစုပေါ့တရားထိုင်နေဝိပဿနာကျေစုကကောင်းနှစ်ဒီအဖြစ်ဒီပဲတော့မင်္ဂလာတွေပဲဖြစ်စီပါတယ်လောကီဂျူရီပေါ့လေဒါလောကုတ္တရာဆိုတော့တရားထိုင်မှုအလုံးသိပါတယ်ဒီရသမြဥရဲ့အတိညာအလိုက်ဒါရတော့ကြမှာပေါ့ဘုရားဗန္တကရကန်စသည်ဖြင့်ဒါတော့ခဏညကျွန်တော်ပြောချင်တာကအခုတရားထိုင်နေတဲ့ပထမတနာကြီးမှာဆရာသစ်ကိုယ်တိုင်ဒီယောဂီတွေကိုကြည့်ပြီးတော့ဖွင့်ထားတဲ့ယောဂီပေါ်ပြပိတ်ပြီးထိုင်တဲ့ပုံကတော့မမြင်အောင်ပေါ့ကြည့်ပြီးတော့တုံတင်ဆုံးမပေးနိုင်မလားပေးနိုင်ပိုကောင်းမယ်လို့ထင်ပါတယ်တရားအထုတ်ခြင်းအပြင်ကျွန်တော်တို့တွေဒီစိတ်ဓာတ်ခိုင်မာမှုရပြီးတော့ဒီလောကမှာရှိတဲ့ဒီပြဿနာတွေပေါ့ဗျာလောကပြဿနာတွေကိုဖြေရှင်းတဲ့နေရာမှာစီးပွားရေးပဲဖြစ်မှုရေးပဲဖြစ်ဖြစ်ဘာလို့ကအပေါင်းလက္ခဏာပဲဆောင်းနိုင်ပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဂူရီလေးပြဒါလူရင်းသူရှင်ဟုတ်ကဲ့ပြောပြခြင်းဖြစ်ပါတယ်အားလုံးကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဟုတ်ဟုတ်ခုနဆရာကြံပေးသလိုနော်ဟိုနေနာအမူအရာကိုယ်အမူအရာကြည့်ပြီးတော့နည်းငယ်
ပြင်ပြင်ပြီးကိုလူရတယ်ဆိုလဲတော့ပြင်ပြီးပါတယ်ဟိုပထမရက်တည်းကပြင်ပြီးခဲ့ဘူးလေနော်အဲတော့မိမိတို့ကဇွန်ဖွင့်ပြီးတော့ဗီဒီယိုဖွင့်နိုင်မယ်ဆိုရင်ကျွန်တော်ကြည့်ပြီးတော့ဟိုသင်သွားပြီးလို့ရပါတယ်ဒါလည်းလိုအပ်ပါတယ်ဘာလို့လဲဆိုတော့နော်ဆက်เสียလည်းမပေါ့တရားလူတိုင်းမထိုင်တတ်ပါဘူးကျွန်တော်လည်းမတက်ရမှနဲ့တက်လာတာပါနော်ခုနဆရာဥပဝင်ဆိုလဲဟာလားဘုံနိုင်ချေလာမှတည့်သွားတာပါနော်ခုနကျွန်တော်တို့အပားရွယ်ဥပဘူဆိုလဲဒါသူသမထအနေပြီးတော့နောက်တမှဝိပဿနာဆိုစီမှာဘာလို့ရှိရသလဲဆိုတာတစ်ချက်လေးသဘောပေါက်လာပြီးတော့ဝိပဿနာကကူသွားတာစသဖြင့်စသဖြင့်နော်ဆိုတော့မိတ်ဆွေတွေအနေနဲ့လည်းကျွန်တော်တို့ ਨੇ တွေ့တုံးကြုံတော့ခိုက်တန်လေးတွေမှာရသလောက်နော်ကျွန်တော်ရှိရတွေ့ကြုံခုနဥပဝင်တို့ဥပဘူတို့ဒေါက်တာကျော်မတို့စသဖြင့်သူတို့တွေအတွေ့အကြုံတွေကျွန်တော်တို့ကယူပြီးတော့ကိုလုံနိုင်လောက်လုပ်မယ်ဆိုရင်ကျွန်တော်တို့တွားလွဲတာပေါ့ဗျာသူများတွေ့တာတာဟိုအသာလေးရေစုံလိုက်ရတာပေါ့နော်ကိုယ်ကိုယ်တိုင်ရှာရတာခက်တာဟုတ်နော်ကဲအဲ့တော့မိမိတို့အခုတွေးရှိကြတဲ့အတွေ့အကြုံလေးတွေဒါမှမဟုတ်ခက်ခဲလေးတွေဒါမှမဟုတ်သိကျင်တာလေးတွေမရှင်းတာလေးတွေပြောပါနော်တရားကဟိုအာထုတာဘယ်သူမှစင်လုံးကြောင်းမဖြစ်ဘူးဘယ်သူမှမဖြစ်ဘူးဟုတ်လားအဲ့တော့စင်လုံးကြောင်းမဖြစ်တာကိုရှက်စရာမဟုတ်ဘူးအိမ်ငယ်ကွာတာလည်းရှက်စရာမဟုတ်ဘူးလူတိုင်းငယ်ဘူးလေလူတိုင်းပြန်လို့ဘူးလေနော်ဒါရီယာရှက်စရာမဟုတ်ဘူးဒါတဘာဝအဆင်မှာနော်အိမ်ငယ်အိမ်မငယ်ကျွန်တော်တို့ဘယ်လိုလုပ်မလဲအဖြေရှာမှာနော်စသဖြင့်စသဖြင့်နော်ခုနကပိုးရက်တွေရှောက်ကြတယ်လीအာမှတ်မရဘူးဆရာကြီးဒီနေ့ဒီနေ့ထိုင်လိုက်တာချိန်နာကုန်အောင်လွင့်နေတယ်ကဲလွင့်နေဘယ်လိုလုပ်မလဲဒီခန္ဓာကိုယ်ပေါ်မှာကိုယ်စိတ်ထားလို့မရတော့ဖြစ်နေဘာလုပ်မလဲကျွန်တော်ကြံပြီးခဲ့တယ်ဂုံတော်ပွားမယ်ပရိစိတ်မယ်မေတ္တာပို့မယ်စသဖြင့်အခြားအခြားကမ္မထာလေးတွေအသုံးပြုပါစသဖြင့်စသဖြင့်ကျွန်တော်တို့တယောက်နဲ့တယောက်ကကောင်းမွန်တဲ့အကြံလေးတွေဆင်းပြောင်းဒီဂရုမှရှိတဲ့လူတွေတယောက်တစ်ယောက်မကောင်းတဲ့ကြံဘူးမှပြီးမှမဟုတ်ဘူးအကုန်လုံးကစိတ်နှလုံးကောင်းရှိပြီးသားတရားအထုတ်လိုက်စွာနော်သူတစ်ဖက်သားကူညီကြတဲ့စိတ်တွေလူတိုင်းရှိပြီးသားအဲ့တော့ကိုကိုတိုင်းစံတော်ဝါအမောင်းထဲမှာသွားနေမှစားသွားတတ်တဲ့လူသွားဘူးတဲ့လူကပြောလိုက်တာရင်ခဏလေးနဲ့တည့်ပါတယ်အဲဒီဒါကအပေါ်ရလေးတွေတကယ်လေးလေးနက်နက်ခုနလိုပရမတ်သဘောတွေဆင်ញံသုံးသားမဲ့အခါမှာလေခုနလိုထားရှိရမယ့်စိတ်ဓာတ်ယူရမယ့်အရှိကမရှိရမယ့်အရှိကပေါ်လာတိုင်းပေါ်လာရင်ဟိုရှိရတာမဟုတ်စသည်ဖြင့်လေးလေးလက်လက်ဒီကုန်လဲကျွန်တော်တို့ကအသေးစိတ်လေးတွေညွန်ကြားပြီးသွားလို့ရှိရင်ယောဂီတို့အနေနဲ့တော်တော်ကိုလွယ်လွယ်ကူကူနဲ့သဘောပေါက်သွားမှာဒါကြောင့်မို့ပြောပါမရှက်ပါနဲ့နော်ဆွေးနွေးပါဒါတွေကဆွေးနွေးမှပဲကျွန်တော်တို့လည်းဟောပြထားမှာနော်ကဲပြောပါအောင်မိမိတွေ့ရှိချက်နော်ဟိုစာအုပ်ထဲအတိုင်းတွေ့မှဟိုလူတွေကချိန်မုံးမယ်လို့မထင်ပါနဲ့နော်အဲ့ဒါစာအုပ်ထဲဟာပြန်ပြောရင်လည်းအဲကြောက်ပြောကုသိုလ်တော့ဖြစ်တာပေါ့ဒါပေမဲ့ကိုတွေ့ကိုပြောစေချင်တယ်ကိုတွေ့သည်အမှန်ကိုလည်းတွေ့မယ်အမှားကိုလည်းတွေ့အမှန်ကြီးနဲ့တွေ့တဲ့ကိုတွေ့ဆိုရင်အဲ့တိုက်သူလိန်ပြောတာပဲဟုတ်တယ်လားအမှားတွေပါတွေ့မှဒီလိုတကယ်လုပ်တယ်လို့ဒါဆိုအမှန်ကြီးတော့တွေ့ဟုတ်တယ်နော်ကတကယ်ကိုကျွန်တော်ရိုးရိုးလေးမြင်တာပဲဟုတ်လားနော်စထိုင်နေကအမှန်နေကြီးပဲတွေ့တယ်စောက်ထဲအတိုင်းနဲ့ချွတ်ချွတ်တထတ်တည်းတွေ့တယ်ဆိုရင်အဲ့လူတကယ်တွေ့တာမဟုတ်စောက်ထဲအတိုင်းပြန်ပြောတာတကယ်တွေ့တယ်ဆိုတာမဟုတ်ဘာမှမားရီတွေ့မှာနော်အဲ့တော့အမှားကျွန်တော်တို့ကဘယ်ဟာအမှားဘယ်ဟာအမှန်ဆိုတာကိုကျွန်တော်တို့ကိုယ်တွေ့ရှိတယ်ကျွန်တော်စာတွေ့ရှိတယ်ဒိုင်နဲ့ကျွန်တော်တို့ကဒီဟာကတော့ဒီလိုပြင်လိုက်ဒီနေရာတော့ဒီလိုပြင်လိုက်ဒီလိုလေးတွေကျွန်တော်ပြောပြတာနော်အဲ့တော့တွေ့တာကိုပြောပါမားသည်ဖြစ်စီမာသည်ဖြစ်စီမားသည်မာသည်ကအဓိကမဟုတ်တွေ့တာအဓိကကဲပြောတော့မယ်တရားတော်တက်တက်ထားဟုတ်ပြီဖုန်းလေးဖွင့်ဆရာကျမပါဆရာဟာကျမပြောမယ်ဟုတ်ပြီကျမကြီးပါဆရာပြောဟုတ်ပြီဆရာဒီလိုပါဆရာဒီနေ့တက်တက်ပြောမှာဟုတ်ပြီနော်ဟုတ်ကဲ့ဆရာဒီနေ့ရှုတဲ့ခါကျတော့ကျမလေးပုံမှန်အတိုင်းဝင်လေထက်လေးကိုတည်တယ်ရှုတယ်ရှုပြီးခဏလောက်ရှိတဲ့အခါမှာအတွေးဝင်လာတယ်အဲ့အတွေးဝင်လာတဲ့အခါမှာဝင်လာတာလည်းသိတယ်အဲ့ဒီအချိန်မှာမင်းကဆရာပြောတဲ့ဟာစိတ်ရှည်ရမယ်သိကြီးခံရမယ်ဆိုတဲ့ဟာလေးတွေးလိုက်တယ်ဆရာတွေးလိုက်တဲ့ခါကျဟုတ်ပြီတွေးလိုက်တယ်တွေးလိုက်တဲ့ခါကျတော့အဲ့ဒီဟာအတွေးကိုမရောက်တော့ဘူးဆရာမရောက်တော့ဘဲနဲ့ခန္ဓာကိုရှုလိုက်တယ်ခန္ဓာကိုရှုလိုက်တဲ့ခါကျတော့လှုပ်နေတာတွေကိုသိတယ်ဆရာအဲ့လိုလှုပ်နေတာလည်းတောက်လျှောက်သိလည်းသိတယ်လှုပ်နေတာလည်းသိတယ်ဟိုရစ္စုပန်ဝင်ဝဲဟိုဆရာရှုရမယ်ဆိုတော့အတွေးတွေဝင်လာရင်လည်းအဲ့ဒီအတွေးလေးနဲ့ချုပ်လိုက်တယ်ပေါ့ဆရာ
ရှုပ်လိုက်တဲ့ခါကျတော့အဲ့ဒီဟိုခန္ဓာကိုယ်မှာလှုပ်နေတာကြီးဟိုဘိုက်ထဲမှာလှုပ်နေတာကိုတွေ့တယ်အဲ့ဒီအချိန်မှာဟိုနာကျင်တာလည်းရှိတယ်ခြေထောက်ကဆရာနာကျင်တာကြည့်တဲ့ခါမှာနာကျင်တာလည်းကုနာလိုပဲရုပ်သဘောတွေ့အောင်ရှုတယ်ရှုပြီးတဲ့ခါကျတော့ဟိုတင်းလိုက်ရောလိုက်တာလေးရှိတယ်အဲ့လိုအဲ့ဒါလည်းသိနေတယ်နောက်တစ်ခါဒီဘိုက်ကလှုပ်နေတာကိုလည်းစိတ်ကသိနေတယ်ဆရာနှစ်ခုလုံးသိနေတယ်သိနေတဲ့ခါမှာခြေထောက်ကခြေထောက်ကဆရာဟွာဖြစ်လာတယ်ဟိုနည်းနည်းလေးကြံ့လာတယ်ပေါ့နော်ဝေဒနာလေးကြံ့လာတယ်ကြံ့လာတဲ့ခါကျတော့စိတ်ကပြောင်းကျင်လာတယ်ပြောင်းကျင်လာပြီမယ်လို့ပြောင်းလိပြင်မယ်လို့ပဲလေဒီဘိုက်မှာလှုပ်နေတာကလုံးဝသတိမလွတ်ဘူးဆရာအဲ့ဒါလည်းလှုပ်နေတာလည်းသိနေတယ်ပြောင်းလဲပြောင်းလဲပြောင်းလိုက်တဲ့ခါကျတော့ခြေထောက်ကဝေဒနာကတော့တက်တာသွားတယ်တက်တာသွားပြီးတော့လှုပ်တဲ့ဟာလည်းထင်ရှားလာတယ်အဲ့ဟာဒီဒီနေ့တနာရီလုံးဝဆရာကျမအဲ့ဒါနဲ့အချိန်ကုန်ရတယ်ဆရာဟုတ်တာအဲ့လိုကြာတော့ကျမကလေဆရာဒီလေးကောင်းလာတယ်နော်ဟုတ်ပြီဟုတ်ကဲ့ဆရာအဲ့လိုမျိုးလှုပ်တဲ့ခါကျတော့ဒီလှုပ်တာကိုသိတယ်လှုပ်တာသိတယ်သိတယ်ဆိုအချိန်နဲ့ကြာတာပေါ့ဆရာနော်အဲ့ဒီအချိန်မှာဆရာကျမကလေဟိုဘယ်လိုစင်ကြင်ညာသွင်းမှုလို့သလားဘယ်လိုဆက်လုပ်ရမလဲသိချင်စင်ကြင်ညာမသွင်းနိုင်ဘူးဒီတိုင်းပဲကြည့်ရကျွန်တော်ပြောပြောနေတဲ့စကားရှိတယ်တွေ့မှသာစင်ကြင်ပါနော်ကျွန်တော်အစပိုင်းတော့မှဆင်ရင်တာကိုယ်စိတ်ကဒီဟာကိုအာယုံမကြသေးလို့စိတ်ကဒီအရှိကံမှာအာယုံမမြဲသေးလို့တွန်းဖို့ပါလားအာဒါကိုရှုရမယ်ဒီမှာရှိတဲ့ဘာညာဆင်ရင်တာတွေ့ပြီဆိုရင်တွေ့ပြီမှဆင်ချင်ဩဟုတ်ကဲ့ဆက်ဟုတ်ပြီနော်အဲ့တော့အခုတွေ့နေများနေပြီတွေ့အောင်တွေ့ဆင်ရင်တာဘယ်ချိန်မှဆင်နေရတယ်နော်တနအီလုံးထိုင်တွေ့နေပြီးတော့မှပြီးတော့မှဆင်ချင်လာရတယ်ဆရာဒါဆိုကျမအခုတွေ့တဲ့အတိုင်းလေးကိုပဲဟိုသတိထားပြီးတော့ဆင်ခြင်းနေရမှာပေါ့နော်ဟုတ်ပါတယ်ပထမသတိထားမယ်ဆင်ခြင်းမယ်သတိထားမယ်ဆင်ခြင်းမယ်နောက်မှကျတော့ဆင်ခြင်းတာရှော့ရှော့ရှော့သတိပဲဆက်ထားပါဟုတ်ဟုတ်ပါဟုတ်သတိပဲဒီတိုင်းပဲဆက်သွားမှာဒီနေ့တော့ဆရာတော်တော်အဆင်ပြေတယ်ဆရာကျမနောက်ဒီတဲ့အဆင်ပြေအောင်မယ်ဒီတစ်ခုသတိထားနေသတိထားနေ तू ပါလဲ तू ပါလဲသတိထားနေသတိထားနေအဲ तू မရှိတော့နောက်တစ်ခုတွေ့သတိထားသတိထားနေတာပဲဟုတ်ပြီနော်ဟုတ်ကဲ့ပါစီဟုတ်ကဲ့ပါစီဟုတ်ကဲ့ကျေးဇူးပါစီဟုတ်ပြီသူများတွေမေးတော့မှာပဲဒီမှာလက်တွေထောင်လာကြပြီတော့ရှွန်းလဲဝင်တော့အဲကဲမင်းမဲပြောမဲလို့ပါနော်တော့တက်တက်တာကအဲပူတူပြင်လာပါဆရာဟုတ်ကဲ့ဟုတ်ပြီတော့တက်တက်တာဟုတ်ပြီဟုတ်ဆရာကျွန်တော်အဲတရားစားထိုင်တဲ့အချိန်အခုအရင်လိုမျိုးတော့တင်းနဲ့တုံးလေးတော့မတ်ဆရာမလို့တော့ဦးဆရာဟုတ်ပြီတို့တက်လာပြီဟုတ်ပြီဟုတ်ပေါ့အဲ့လိုအဖြည်းဖြည်းနဲ့ကျွန်မဝေဒနာအတက်မြန်နေဆရာဟုတ်ဝေဒနာမြန်နေပေါ့နော်ဖြစ်တာအဲ့တော့မဲ့ရင်မဲ့ရင်နဲ့ဆိုပြီးတော့ဒီနှာခေါင်းလေးဝင်နေထွက်လေမဲ့ရင်မဲ့ရင်နဲ့ဝေဒနာကိုပဲဒီဝေဒနာပို့ပြေးလာတော့ဒီဝေဒနာနားကိုပဲကျွန်မစိတ်ကိုအနာပဲရောက်ရောက်သွားတော့အဲ့ဥစ္စာတို့ကျွန်မကြည်ကြည်နေတာလေဆရာဟုတ်ပြီဟုတ်ကြည်နေတော့တွန်းတယ်ထိုးတယ်ပူတယ်ဆရာအဲ့ဒါကြည်လိုက်ပျောက်သွားလိုက်ကြည်လိုက်ပျောက်သွားလိုက်ဖြစ်တဲ့အချိန်မှာနည်းနည်းတော့တော်တော်ကြာတယ်ဆရာအဲ့မှာကျွန်မရုပ်တရက်လေအဲ့ဝေဒနာပေါ်မှာမရောက်တော့ဘဲနဲ့စိတ်ကလေကျအသက်ရှူတောင်သွားပဲတတိထားမိလိုက်တာဆရာ။ဟုတ်တယ်။သူရောက်တဲ့နေရာဆက်ရှူ။အသက်ရှူတာမှာဘယ်လိုဆိုကျွန်တော်လေးတအားယူငြိမ်လို့လေအသက်ကိုအသက်ရှူတာကိုမကြားရသလိုဖြစ်ပြီးတော့ဟိုအဲ့လိုသွားပြီးတော့စိတ်ကရောက်သွားလိုက်တော့ဟိုစိတ်ရထွေသွားသလိုမျိုးဆရာ။ဟိုဘယ်လိုပြောမအောင်မတွေ့တော့ပြာသွားတော့ဘူးလေ။ဟုတ်အဲ့ဒါပြီးတော့ကျွန်တော်မမဟုတ်သေးဘူးဒါအသက်ရှူတာမဟုတ်ငကိုကြီးတဲ့နေရာပဲပြန်ကြည့်မယ်ဆိုဒီဝေဒနာပဲပြန်ပြီးတော့သွားမယ်ဆိုကြည့်တော့မခံနိုင်တော့ဘူးဆရာအဲ့ဝေဒနာကကျွန်တော်ဟုတ်ပြီတအားယူပထမတစ်ခေါက်ရှုနေရတဲ့ဟိုဒီဒီဝင်လေထွက်လို့ကျွန်တော်စိတ်ရောက်သွားပြီးတော့နောက်တစ်ခေါက်ဒီဝေဒနာပြန်ကြည့်လိုက်တဲ့အချိန်မှာအဲ့ဝေဒနာကျွန်တော်မခံနိုင်လောက်အောင်ကိုဟိုပြင်းသလိုဖြစ်နေရဆရာဟုတ်ကဲ့ဟုတ်အဲ့နဲ့ကျွန်တော်တရားကိုဥစားခြေထောက်ကိုရောဆရာပြင်လာထုတ်ပြီးတော့ပြင်လိုက်တာဆရာအဲ့ဒါလေးဆရာကျွန်တော်လေးနှစ်ရက်သုံးရက်အဲ့လိုဖြစ်နေရဆရာကျွန်တော်ကိုကျွန်တော်လေးဥစားဟုတ်လူရောမအပြည့်မกินလို့လို့လို့ဘလူညမ်းမသူဖြစ်နေဆရာမကြော်နိုင်ဘူးဖြစ်နေတော့လေဆရာမကြော်ဘူးမဟုတ်ကြော်မဟုတ်ကျွန်တော်ပြောပြမယ်နော်ဖြည့်လေးထုတ်ပြီးဟုတ်ကဲ့ဟုတ်ကောကခြေထောက်ကိုရှုနေတယ်ခြေထောက်မှာကိုပူသဘောတူသဘောလေးတွေ့လို့ရှိရင်ကျွန်တော်အရင်ရက်ကပြောဘူးတယ်ရုပ်တွေ့ပြီးအရှုခံတွေ့ပြီးဆိုရင်ဒီအရှုခံကိုတတိမလွတ်ဖို့နံပါတ်1အရေးကြီးတယ်နော်ဟုတ်လားသူ့တတိလွတ်တိုက်တိုင်းနဲ့ကျွန်တော်ကနောက်ထပ်အရှိကတစ်ခုရှိရှေ့ကရောက်သွားခုနကပဲနေရာလမ်းကြီးရောက်သွားပြန်ဆိုတော့ခုနကပထမရှုနေတဲ့အရှိကမှာမိမိတတိကောင်းနေပြီလေတမာတိလည်းကောင်းနေပြီပညာလည်းဖြစ်နေပြီဖြစ်နေလို့သူ့ကိုတွေ့တာပေါ့ဟုတ်လား
အဲ့ဒါကိုကိုကကိုယ့်ရဲ့တတိပေါ်ဆမှုကြောင့်တတိအာနေမှုကြောင့်လွတ်သွားပြီဆိုရင်အကုန်လုံးဆုံးရှုံးသွားပြီတတိရောတမာရီရောပညာအကုန်ဆုံးရှုံးသွားပြီအတွဲလိုက်ဆုံးရှုံးသွားပြီဟုတ်ဆရာဟာလာနောက်တဲ့နေရာသွားတယ်နောက်တဲ့နေရာမှာတတိတမ်းမရှိဘူးတမာရီလည်းမရှိဘူးပညာလည်းမရှိဘူးအဲ့အဲ့မှာကနာအစုခံကြီးပျောက်ထွက်သွားစိတ်ကပူသွားတယ်နော်ဆောဆောတမောင်းသူရှုတဲ့အစုခံရှုနေတော့ကိုကသူ့ကအမှန်တွေ့ရကမှာစိတ်ကတည်ငြိမ်နေတယ်ဒီဘက်ကိုလည်းကူးတယ်နောက်စိတ်ကလည်းပြာသွားတယ်ကိုမိမိစိတ်ကတုံ့လုံသွားပြီတတိလည်းမရှိဘူးဝိရိယလည်းမရှိဘူးတမာရီလည်းမရှိဘူးပညာလည်းမရှိတဲ့အပြင်တုံ့လုံတဲ့စိတ်နဲ့ခုနစောက်ဆုံးအရှိကောင်တွားလဲကြည့်ရောအရှိကောင်ရဲ့အသားကြီးကိုကြမ်းတမ်းနေပြီကိုယ်စိတ်ကမငြိမ်တော့ဘူးလေဟုတ်ဆရာဟုတ်တယ်ဟာအဖြေအရာပဲနော်အဲ့ဒါခါကျတော့အကျံပေးချင်တာကခုနှစ်ရက်သုံးရက်တောင်ရှိပြီဆိုရင်နောက်တစ်ရက်ထပ်တွေ့လို့ရှိရင်ဒီအရှိကောင်မှာစိတ်ကငြိမ်လာပြီသူ့တဘောရုပ်တဘောပူတဘောတူတဘောတွေ့လာပြီဆိုရင်ဒီဟာဒီကိုရှုရမယ့်အရှိကံဖြစ်တယ်သူ့တဘောပဲဆက်ရှုရမှာဖြစ်တယ်နောက်ဘာပေါ်ပေါ်မပြောင်းနဲ့ဟုတ်ဆရာဘာပေါ်ပေါ်မပြောင်းနဲ့ပေါ်လိမ့်မယ်ကိုယ်ကားနေနော်ဘာလို့ဒါအလွတ်မခံနဲ့ဟုတ်ဆရာကျွန်တော်ဘာလို့ဒါကိုတတိလွတ်တာဒီတတိတင်ဆုံးရှုံးတာမဟုတ်ဘူးတမာရီရောပညာအကုန်ပါသွားတာတွေ့လိုက်ဟုတ်ဆရာနော်အဲ့တော့တတိမလွတ်အောင်တတိထားဟုတ်ဆရာအဲ့မှာလည်းအရေးကြီးတဲ့အချက်ကတတိမလွတ်အောင်အားမဆိုင်ပြီးကတ်မထားဟုတ်အားဆိုင်ပြီးကတ်ထားရင်လည်းအစတော့ထင်ရှားလာမယ်နောက်တော့စိတ်ကပင်မှန်းသွားမယ်မှန်မှန်လေးပဲတတိချတော့ဟုတ်ကဲ့ဆရာနော်အဲ့တော့မိမိတွေ့နေတဲ့အရာမှာမှန်မှန်လေးတတိမထားတဲ့အဖြေရတရားပဲတခြားဟုတ်ကဲ့ကူသွားတယ်မတွေ့တော့ပြာသွားတယ်ပြာသွားတော့နောက်ပြာနေတဲ့စိတ်နဲ့ကြည်တော့တကူလုံးပါကြည့်ကြည့်အဲ့လိုကိုယ်ကားကြီးတွေ့မှာပဲအမှန်မတွေ့တော့နော်ဟုတ်ပါဟုတ်ကဲ့ကျေးဇူးပါဆရာ네ဟုတ်ပြီဟုတ်ကဲနောက်တစ်ယောက်လေးတော့ရှင်းလဲဝင်ဖုံးဖွင့်ပါဦးခင်ဗျာဖုံးဖုံးဖွင့်ပါဖုံးအောင်မဖွင့်သေးဘူးအဲ့ရပြီခင်ဗျာပြောပါရလားဆရာနော်ရပါပြီပြောပါခင်ဗျာဟုတ်မင်္ဂလာပါဆရာ။ဟာရှုတာဆရာဝင်လေထက်လေရှုဆိုတော့ဝင်လေထက်လေကိုရှုရမယ်။ဒီနေ့ကျတော့ဒီကြောရနာနေတဲ့ဥစ္စာကိုအဲ့ဒါကပိုထင်ရှားတာကိုကျွန်တော်အဲ့ဒါကိုမရှုဘဲနဲ့ဝင်လေထက်လေကိုပဲတားပြီးကြည့်ခဲ့ချင်တာဝင်လေထက်လေကထမ်းလို့မရပဲနဲ့ကြောရဖို့အောင်။ငါဖမ်းအောင်လေ။ဟိုပထမဆုံးကကိုကအရှိကံတကူယူရမယ်ဆိုရင်ကိုရှုနေကြအရာအမဝင်လေထွက်လေဖြစ်ဖြစ်ဘိုက်ဖြစ်ဖြစ်ထိတာဖြစ်ဖြစ်ဖြုတ်နေကြအရာကိုလို့အာရုံယူရတာလွယ်တာပေါ့နော်အဲ့တော့အဲ့နေရာလေးကတတိလေးနဲ့ဆောင်းပြီးကြည်ရတယ်နောက်မှဝင်လေထွက်ဆိုတာနာဒီကောင်ရှိတာပေါ့ပိန်နဲ့ပေါင်းလို့ဆိုတာဘိုက်မှာရှိတာပေါ့အဲ့နေရာဒီ place ပေါ့ဒီနေရာကိုအာရုံလေးထားပြီးတော့တတိလေးထားအဲ့မရှားဘူးတတိလေးထားပြီးတော့နည်းနည်းလေးငြိမ်လာပြီဆိုတော့မှသူ့မှာရှိပြီးသားနှာခေါင်းမှာဝင်လေထွက်လေရှိပြီးသားနော်ရှိပြီးသားအရာကိုစိတ်လေးငြိမ်လာလို့ရှိရင်အဲ့ရှိပြီးသားအရာလေးကိုတွေ့မယ်ထင်ရှားလာအဲအဲ့လိုပုံနာထားကြည့်လည်းမတွေ့ဒီနာထားကြည့်လည်းမတွေ့ဖြစ်တတ်တယ်ဖြစ်လို့ရှိရင်ဘဲမှမသွားထားနဲ့တော့ထားကြည့်လို့မှမရတော့ဘူးထားကြည့်စိတ်ပင်မှလာပဲအဲ့တော့တကူလုံးချုပ်ငွကြည့်လိုက်ကြည့်လိုက်လို့ရှိရင်လည်းသူ့ဘာသူကိုပေါ်ကြလေအများကြီးပေါ်လာအများကြီးပေါ်လာတော့လည်းကိုတတားလေးပဲစောင့်ကြည့်နေအဓိကကဘာလဲဆိုတော့ကိုစိတ်ကိုရှုတဲ့စိတ်ကကိုပေါ်မှာတနေရာပဲဖြစ်ဖြစ်တကူလုံးကဘာဖြစ်ဖြစ်ခြုံပြီးတော့ပဲကြည့်ကြည့်ငြိမ်လာဖို့ရည်ကြည့်တယ်ဒါရည်ကြည့်တော့ချက်ရှာစိတ်ကပြောင်းလဲနော်ငြိမ်နေမပြောင်းနိုင်ဘူးနော်ရှာနေပြောင်းနိုင်တယ်ဒါရည်ကြည့်တဲ့ချက်ပဲဟုတ်လားအဲ့ဒါလူပင်မနာနဲ့ဆိုင်လားဆရာလူပင်မနာနဲ့မဆိုင်ဘူးလူဘလောက်ပဲပင်နှံပင်မနေစိတ်ကကဲဘေးမပေါ်နေတာပေါ့ကွာစောင့်ကြည့်မယ်ကွာဘာမှလည်းမရှာဘူးမပြဘူးဟုတ်လားမပေါ်မှာလည်းမပူနဲ့နော်ဆိုတာလေးစောင့်ကြည့်ရဲ့လူပင်မနာလည်းယော့သွားမယ်ခဏစိတ်ကလည်းပင်မမှုတန်ရှင်ယော့သွားရင်တွေ့တာပဲမတွေ့ရချင်းအကြောင်းရင်းကကျွန်တော်တို့စိတ်မှာတင်းနေလို့ရှာနေလို့ကျွန်တော်တို့စိတ်ကငြိမ်နေအေးတယ်တွေ့တယ်တွေ့တာမှတကယ်ကိုအသေးစိတ်အသေးစိတ်နော်အများကြီးတွေ့မှာငြိမ်နေတွေ့နေပဲညာနော်ငြိမ်မစိတ်ငြိမ်မမှန်တွေ့မယ်ဆိုရင်ကျွန်တော်ကစိတ်မငြိမ်တဲ့အလုပ်တွေအကုန်ရှောင်းစိတ်မငြိမ်တဲ့အလုပ်ကပါလေတွေးတာရှာတာတွေးချင်တာ
နာတွေ့ချင်းဒီနာတွေ့ချင်းဟုတ်လားလွယ်လွယ်လေးပဲရိုးရိုးလေးပဲအဲ့တော့ဒီနဲ့မရှာနဲ့မပြားနဲ့ကျွန်တော်တို့ပြောရတဲ့အကြောင်းရင်းကမိမိစိတ်ကိုငြိမ်ငြိမ်လေးထားဖို့အကြံပေးတယ်ကဲနောက်တစ်ခါအားထုတ်တဲ့ခါမှာဘာကိုမှအာရုံမပြုဘဲနဲ့မိမိကိုယ်လုံးယူပဲပေါ်ချင်တာပေါ်ကြည့်မယ်ဆိုတဲ့စိတ်တည်းရှိကြည့်တော့โอเคครับครับครับไลฟ์ไลฟ์ดีกว่าครับเนาะล่ะครับเสียก็ใส่ไม่เย็นรู้ป่ะเนาะโอเคครับครับแล้วปู่ญาซวยเนื้อหมดเลยถ้าหลุดได้ผิดแท้เนาะเสี่ยมาติ๊อกได้ผิดตามบ่รู้ตนเราเลยผิดดิผิดแล้วสรโกบกมาหนาโอ้ตุ้มมาชีบีดาณกองมาเลชีบีดาเนาะล่ะกูก็ดีๆเย็นๆไม่ฉี่รู้ไอ้นี่อชุกากูเนาะชีบีดาอชุกาเนาะชีหนีบีดาชีหนีเซအရှိကံကိုမတွေ့ရခြင်းအကြောင်းရင်းကခုနစိတ်ပြောင်းလဲတာပါညာဒီစာလို့ပြောတော့နိဝရဏလို့ခေါ်တယ်ဖုံးနေနော်ဆရာတော်ကြီးပြောတဲ့ဥပမာရေအောက်ထဲမှာရှိတဲ့ဂဲလုံးကိုကြည့်လို့အပေါ်ကဖုံးနေတာလေရေလှိုင်းထနေမမြင်အောင်ခုနဖြစ်တယ်ဆိုအာလှိုင်းထနေတာပေါ့လှုပ်နေတာပေါ့နော်မော်လီဖုံးနေမမြင်အောင်ဆက်ပြီးဆရာတော်ကြီးဥပမာပြတာလေရေနောက်နေမမြင်အောင်ဆက်နော်အဲ့တော့အဓိကကငြိမ်မှတွေ့မယ်နော်ရေအောက်ထဲမှာရှိတယ်အရာကိုတွေ့ဖို့ဆိုတာရေငြိမ်မှရေကြည်မှတွေ့မယ်ကြည်တာနဲ့ငြိမ်တာနှစ်ခုလုံးကိုတမာတိလို့ခေါ်တယ်ဟုတ်တယ်နော်ကျွန်တော်အရာဝတ္ထုကိုငြိမ်ငြိမ်လေးတွေ့လို့ရှိရင်နော်စိတ်ထဲမှာကြည်ရမယ်စိတ်ထဲမှာကြည်ရမယ်အဲ့အရာဝတ္ထုမှာလည်းစိတ်ကတီနေရမယ်ဒါကြောင့်မို့တီကြည့်တယ်ခေါ်တယ်တမာရီရဲ့အိဗျာအဲ့တော့အဲ့တော့ကိုကတီသလားကြည်သလားကိုကိုပြန်မေးတီနေဟုတ်ဆဲအဲဟုတ်ဒါပဲအဖြေလေးညာနော်အဲ့တော့နော်ပါဠိလိုဆိုလဲပြောပြပါတယ်နော်အိဗျာလေးတွေကိုသဘောပေါက်ရှင်လုံးလုံးကတိတ်လွယ်ပါပဲနော်ကိုမကိုပြင်အောင်မယ်ဟင်နော်ဟုတ်ကဲ့နောက်တစ်ယောက်လက်ထောင်နာတာတွေ့ပါတယ်ဒေါ်ဆူဆူဖုန်းလေးဖွင့်ပါဦးဖုန်းလေးဟောမင်္ဂလာပါဆရာဟုတ်ကဲ့ဟုတ်ကဲ့ဟိုမနေ့ကဟိုဆရာပြောသလိုပေါ့နော်ဟိုစိတ်ကိုတီတီငင်ငင်လေးနဲ့ပေါ်ထမြကြီးဆိုတော့တပည့်ကအဲ့လိုတီတီငင်ငင်လေးနဲ့ပေါ်ထမြလေးကိုအဲ့လိုက်အဲ့ဒီပေါ်တဲ့အတိုင်းလေးပဲကြည့်ပါတယ်ကြည့်တဲ့အခါမှာပေါ်တာလေးတွေအကုန်ပေါ်နေရာလေးအကုန်မြင်ပါတယ်ဆရာဟုတ်ကဲ့လိုလေးပေါ်တာလေးကိုစီလေးနဲ့ချီရတယ်။ဟုတ်ကဲ့။ဟောလာလေးတွေ့ကသတိလေးပုံပေါင်းလေးနဲ့ဖြစ်ကြည့်လိုက်နော်။ဟုတ်ပါဆရာ။ရုပ်ကိုမြင်နေပါဘူး။ဟုတ်ကဲ့။ဒီ video ကကြာတပည့်ရဲ့စိတ်ထဲမှာဘယ်လိုလေးပฏิပြောင်းလဲလာဆိုတော့ကြားတာလေးတစ်ခုဆိုရင်ကြားတာလေးကိုဘယ်လိုပြောင်းလဲပြီးသိတယ်လဲဆိုရင်ဟိုအတန်လေးရဲ့သိတဲ့တတိလေးရဲ့နှစ်ခုပေါင်းပြီးတော့အဲ့လိုလေးတည်တယ်ဆရာအတန်လေးရဲ့ဟုတ်ကဲ့အတန်လေးရဲ့တည်တဲ့သဘောလေးရဲ့ပေါင်းပေါ်ပေါင်းပြက်အဲ့လိုလေးပေါင်းပြီးတော့ပေါ်လာတယ်ပေါင်းပြီးပြတ်သွားတယ်အဲ့လိုလေးတည်လိုက်ဆရာဖြစ်တာပြက်တာတွေကိုတိတ်ပြီးတော့စံနာမစောနဲ့သူတို့အလွတ်လုံနေတာကိုအမြဲမပြတ်တွေ့ဖို့အဓိကရေးကြီးတယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဓိကရေးကြီးတာနော်ကျွန်တော်အဲ့ကျွန်တော်တရားအထုတ်ပြီးအကုန်လုံးကအဲ့သူအလွတ်လုံနေတာကိုတည်တည်ချာချာမသိဘဲနဲ့အဆင့်ချုံချုံပြီးအဲ့ဖြစ်ပြတ်သွားသွားလုံနေတာအဲ့ဒါသိဆိုတာနော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျွန်တော်တို့ဒီသူ့သဘောတွေကိုကျင့်ញဲအောင်သိပြီးတော့မှသူ့ဟာသူပေါ်လာမယ်ညံဘယ်လိုသိရမလဲဆိုတော့ခုနလိုကိုယ်ပေါ်မှာရှိသောရုပ်သဘောတွေအကုန်လုံးကသူ့သဘောနဲ့သူလုံနေတာဘယ်ချင်းကြည့်ဒါဒီသဘောပဲစိတ်ကလည်းဒီသဘောပဲစိတ်ကလည်းသူ့လို့သူ့လို့နေရုပ်ကလည်းသူ့လို့သူ့လို့နေဒါကိုကြည့်မှမှသာတွေ့လာတော့မှအော်စိတ်နဲ့ရုပ်နဲ့သူ့လို့သူ့လို့နေတာပဲဆိုတော့ပိုင်မနေနဲ့ဆုံးဖြတ်ချချာမှာဟုတ်ကဲ့ပါဆရာဒီချက်ရည်တည်ဆုံးမယ်နော်ဟုတ်လားဟုတ်ကဲ့ပါအဲ့ဒါဇီတိထုတ်တာခေါ်တာပဲနော်အဲ့ဒီအဲ့ဒါမပိုင်နိုင်တဲ့ခါကျတော့ရှစ်ဆန်မာတယ်အဲ့ဒါဟုတ်ပြီအခုတွေ့ရှိချက်တွေမှန်တယ်တွေ့ရှိချက်တွေမှန်တယ်ရှိဖို့တိတ်မလောနဲ့အခုတွေ့တာကိုပဲချိန်မှများစွာတွေ့ဖို့နော်ကြိုးစားပါဟုတ်ကဲ့ပါဆရာဒီနေရာမှာရုပ်သဘောတွေ့တာနဲ့မချိန်နိုင်ဘယ်နေရာကြီးရုပ်သဘောတွေ့ဖို့ရည်ကြီးတယ်နော်ဟုတ်ကဲ့ဘယ်နေရာကြီးရုပ်သဘောတွေ့မှာဒီတကူလုံးကရုပ်အဖွဲ့စီပဲဆိုတာသဘောပေါက်တော့မှအဲ့ဒါကိုယူပက်ခန္ဓာလို့ခေါ်တယ်အဖွဲ့စီလိုက်ကိုတွေ့ရတာရုပ်တစ်ခုလည်းတွေ့လို့ဖြစ်တယ်เนาะအဲ့ဒါ
များများတွေ့မှာတို့တစ်ဖွဲ့လုံးတွေ့တာဟုတ်ကဲ့ဆရာဟုတ်ပြီနော်အဲ့ဒီနေ့ဟုတ်ကဲ့ဒီနေ့အဲ့ဒီတွေ့တဲ့ဟာအဲ့ဒါလေးကလေဒီလိုပေါ့နော်ဆရာနော်ဟိုအတန်လေးကြားလိုက်တဲ့အခါကျမှဟိုကြားတယ်ဆိုတဲ့နေရာမှာလေအတန်လေးမှာတိတဲ့သဘောလေးတိအတန်လေးရဲ့တိတဲ့သဘောလေးတိတဲ့တတ်တိလေးပေါ့နော်ဆရာနော်တိတဲ့တတ်တိလေးပေါင်းပြီးတော့ပါပါတယ်ဆိုတာအဲ့ဒါလေးကိုတိတာကျတော့မှန်ပါလားဆရာမှန်ပါတယ်အတန်ကြောင့်ကိုယ်စိတ်မှာပါဖြစ်လေကြားတာပေါ့ကြားတဲ့စကြားတိစိဖြစ်တာပေါ့နော်အတောင်ကြားတာပဲနော်အဲ့တော့စိတ်ဆူတဲ့စိတ်ဆူတဲ့သဘောဟာခုနပြင်ပအာယုံကိုသူလက်ခံပြီးတော့လက်ခံတဲ့သဘောရှိပါလားစိတ်ကသူ့လို့သူ့လို့နေတာဒါလေးအမြင်အောင်ကြည့်နော်ကျွန်တော်ခုနပြောလို့ပေါ့နော်ကိုယ်စိတ်နဲ့ကိုယ်ကိုယ်ကဘာတွေလုံးလုံးနေလဲဘာတွေလုံးလုံးနေလဲကြည်ရင်ကြည်ရင်ကြည်နေသူကအလုံးတစ်ခုပဲလုံးတယ်အပေါ်မလို့ဘူးပရမတ်သဘောတကူကအလုပ်တစ်ခုပဲလုပ်တယ်အဲ့လိုမြင်သွားလို့ရှိရင်ဒါရှင်းထွက်သွားပြီအဲ့လိုမြင်အောင်ကြည့်ပါကြည့်နေရမှာနော်ဟုတ်ကဲ့ဆရာအေးဟုတ်ပြီဟုတ်နော်ဟုတ်ကဲ့ဆရာအဲ့ဒါအခုအဲ့ဒါတပည့်စိတ်ထဲမှာအဲ့လိုလေးပေါ်တာမှန်ပါလားဆရာမှန်တယ်ဝေဒနာကိုလည်းအဲ့လိုဒီဟာဝေဒနာကိုလည်းဟုတ်တယ်ခံများများတွေးဖို့လိုတယ်ခံများများတွေးဖို့ကျင်းပန်များစွာတွေးဖို့လိုတယ်ခုနကဟုတ်လားဟုတ်ဒီဟာသူတဘောသူ့လို့သူ့လုံးနေတာကိုတဘောပေါက်တဲ့ ठी တွေ့ဖို့လိုတယ်နော်ဟုတ်ကဲ့ဆရာတွေ့နာမည်တွေ့မှာနော်ဟုတ်ပြီနာမည်ဟုတ်ပြီနာမည်တွေ့ဖို့နောက်တစ်ယောက်ဖုံးဖွင့်လာတယ်ဒီစာလေးထွက်လာတာကဲလို့ပြောပါအောင်နောက်တစ်ယောက်ဟုတ်ဆရာပြောလို့ရပါလားဆရာရပါတယ်ရပါတယ်ဆရာဟိုကျမဒီနေ့မှတ်တော့လေဝင်လေထွက်လေကိုမှတ်ပါတယ်ဆရာမှတ်တော့ဝင်လေထွက်လေကိုလည်းတွေ့ပါတယ်အရှုခံကိုတွေ့ပါတယ်ဆရာဟုတ်ပြီဒါနဲ့အဲ့ဟိုမှတ်လာတော့ကြာရင်ကြာလာတဲ့အခါကျတော့ဆရာတခြားဘာအရှုခံမှမပေါ်ဘူးဆရာဝင်လေထွက်လေရောက်ဘယ်ရောက်သွားလဲရှမ်းဆရာဝင်လေထွက်လေရောက်ဘယ်ရောက်သွားလဲဝင်လေထွက်လေကိုတော့တွေ့တယ်ဆရာအရန်ကြာလာတော့အဲ့ဒီဝင်လေထွက်လေကိုမှတ်နေတဲ့ဟာလဲဆရာနည်းနည်းတမျိုးကြီးဖြစ်လာတယ်ဆရာမှတ်လာနေဖြစ်လာမဟုတ်ဘူးအဲ့ဒါဝင်လေထွက်လေရဲ့ပုံသဏ္ဍာန်ကိုကြည့်နေလို့ဝင်သွားတဲ့ပုံထွက်သွားတဲ့ပုံကြည့်တော့ဘယ်ပုံရိပ်ကိုပဲကြည့်ကြရင်ပြင်းလာတယ်ဟုတ်ဆရာပုံရိပ်ကဒီပြင်ထပ်မမတွေ့တာဝင်လာထွက်တာအရလည်းလူသူပါလို့ဟုတ်အဲ့လိုဖြစ်နေတာချားပါမနဲ့မှတ်ချင်တယ်တကယ်တော့မဟုတ်ဘူးနော်အဲ့ဝင်လာထွက်တာကြောင့်ကိုနာသီးခွာလေးမှာဘာဖြစ်နေလဲပူသွားတယ်ထိသွားတယ်အေးသွားတယ်တိုးသွားတယ်အဲ့ပူထိတိုးအေးဆိုတာတည်းတတမတ်တယ်မဟုတ်ဘူးအခုပူလိုက်ရောလိုက်တိုးလိုက်ရေးလိုက်အမလေးစိတ်ဝင်စားဖို့ကောင်းမှာကောင်းနော်အာတစ်ချိန်လုံးကိုပဲအမျိုးမျိုးပြပြီးတော့မျိုးမျိုးပြောင်းလဲနေတာခုနဝင်လိုက်ထွက်လိုက်ကပြိုးသွားတယ်ကျင်းကျင်းနော်အဲ့ထိသွားတဲ့နေရာလေးကြည့်နော်ထိသွားတဲ့နေရာလေးသတိထားကြည့်အဲ့မှာတိစရာတွေအများကြီးပဲအဲ့လိုတိနေတကူတကူတိနေလို့ရှိရင်မယိုးမပြင်းဘူးတိကျရတယ်အများကြီးရှိတယ်နော်အဲ့တော့ကပုံတံတန်ကိုမကြည့်နဲ့ပုံရိပ်ကိုမကြည့်နဲ့ထိသဘောကြည့်ဟုတ်ကဲ့ဆရာဆရာဒါဆိုမှသဘောကိုကြည့်ဖို့လိုနေတာပေါ့နော်ဆရာသဘောထိသွားတဲ့နေရာမှာထိသဘောထိတဲ့နေရာမှာထိလို့သာကျွန်တော်တို့ကတလုံးနဲ့သုံးမိမယ်အဲ့ထိဆိုတဲ့နေရာမှာပူအေးတိုးတင်းအများကြီးပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့ဒါကြီးကြည့်အဲ့ဒါကြီးကြည့်နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာတိပါဆရာအဲ့ဒါတိပါဆွေးနွေးမှုရှိပါသေးလားပြောပါဦးခင်ဗျာဆွေးနွေးမယ်ဒီတော့အကြံပေးမယ်ဟုတ်ပြီတရားလက်ထောက်နေဖုန်းလေးဖွင့်ပါခင်ဗျာမဖွင့်သေးဖုန်းမဖွင့်သေးဖုန်းမဖွင့်သေးပါဘူးကွာခုနလက်ထောက်နေပြီဖုန်းကမဖွင့်သေးပါဘူးชาชวนไม่ได้หรอกสิดีล่ะตัวพ้องอ่ะไม่ป่วยนี่ก็เปล่าไม่อยากอ่ะเนาะพ้องนี่ผ่วยมาเปล่ามั้ยสิหอบีเดี๋ยวดอกดูแล้วไม่ดีนะกูမျိုးไข่ฮะล่ะพ้องนี่ผ่วยไปหอบีเปล่าพ้องผ่วยมาเปล่าได้อ่ะมั้ยเสียเสียพ้องไม่ป่วยเปล่าเสียครับอ่ะยาพี่เสียป่วยซะอ่ะเองล่ะวะเสียโอเคป่ะครับโหเสียကျွန်တော်တော့လေးဆရာမင်းပေါ့ဟိုကျွန်တော်တရားထိုင်တဲ့အချိန်မှာအစဉ်ပြေတာလေးတခုကိုကျွန်တော်လေးပြောကြည့်ကြပါဦးဆရာဟုတ်ကဲ့ညပြပြောပြဟို
တရားထိုင်မယ်ဆိုလို့ရှိရင်ဒါကျူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးပြောတဲ့အတိုင်းပဲဘုန်းနေပေါ်ဘုန်းနေတရားထိုင်မယ်ဆိုလို့ရှိရင်နာဇီဝမှာဝင်လေထွက်လေလေးကို10မိနစ်လောက်လို့ဆိုပြီးတော့သူကဆရာတော်ကြီးကဒီလိုခိုင်းတယ်ဟုတ်ခိုင်းပြီးတော့မှထင်ရှားရာရှုဆိုပြီးတော့ပြောတယ်ဆရာဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်အဲ့ဒီဇကားကိုကောင်းကောင်းကိုကျွန်တော်နေမလိုက်နာပဲနဲ့ကိုယ့်အကူထင်ရမြာနဲ့ပဲအစင်းလို့ပြောတာတွေအကြာကြီးပေါ်ဆရာရဲ့ဟုတ်ကဲ့တည့်ရမှာတော့ဒီလိုကိုလုတ်တဲ့အတိုင်းအစင်မပြေတဲ့ရက်တရက်ကကျုံလာတယ်ဆရာကျုံလာတော့ကြတော့မှအဲ့ဒါနဲ့ကျွန်တော်လည်းအဲ့ဆိုငါမဟုတ်ဘူးငါစိတ်တွေလောနေလို့လားမသိဘူးဆိုတော့ဆရာစိတ်ငြိမ်အောင်လေးပေါ့နော်အဲ့လို10မိနစ်လောက်ပေါ့နော်စိတ်ကိုအကုန်လုံးရှော့ပြီးတော့နေလိုက်တယ်ဆရာဟုတ်ကဲ့နေလိုက်မအနေဆရာတော်ကြီးဆုံးမတဲ့အတိုင်းပေါ်ရာကိုရှုဆိုတဲ့အတိုင်းပဲကဲငါစောင့်ကြည့်တော့မယ်ဆိုတော့စိတ်ကလေးနဲ့ပဲရှုလိုက်တာဆရာအဲ့ဒီဟာကဆရာခုနစိတ်လဲလျှော့တယ်ပေါ်ရာလဲရှုလိုက်တယ်ဆိုတော့အဲ့လိုအချိန်မှာအဆင်ပြေမှုတွေများတယ်လို့နင်သိရပါတယ်ဆရာဒါလေးကိုပြောချင်လို့ပါဟုတ်ကဲ့ဟုတ်ကဲ့ဒါလေးကရေးကြည့်တဲ့ချက်ပါနော်ခုနစောစောကျွန်းနေတဲ့မိတ်ဆွေတယောက်ကဒီခုနကရှုလို့မရဘူးရှာလို့မတွေ့ဘူးဆိုတာတွေကခုနကအဖြေကဒီဆရာပြောသလိုပေါ့နော်မိမိစိတ်ကစိတ်ရရမယ်နော်ဘယ်မှာမှစိတ်ကတည်လို့မရသေးရင်နာသီးခွားလေးမှာတည်ပြီးတော့ဝင်လေထွက်လေလေးကိုစိတ်ငြိမ်နေအောင်တမာရီအောင်ပေါ့နော်ရှုပြီးတော့မှအဲအဲ့ခြေကြလဲဝင်လေထွက်လေမှာပဲဆက်ရှုလို့လည်းရတယ်နော်ဒါမှဝင်လေထွက်လေမှာအရှုကမတင်ရှားရင်အခြားထင်ရှားအောင်ကြောင်းရှုလို့ရတယ်နော်အဲ့တော့အဓိကတော့တနေရာရာမှာကျွန်တော်တို့စိတ်ငြိမ်အောင်တော့အရင်လုပ်ရတယ်။တနေရာမှာစိတ်မငြိမ်မနဲ့ကိုရှုချင်တာရှုလို့ရတော့မရအောင်။နော်။အဲဒါဆရာတွေ့ချင်တာဖြစ်ပါတာ။ပရမဆရာသဘောနဲ့ပြေဆရာရှုချင်တာရှောက်ရှုတယ်။စိတ်ကလည်းမငြိမ်မရအောင်။နောက်ဆရာတော်ကြီးဆုံးမစကားအတိုင်းတနေရာမှာစိတ်ကိုငြိမ်အောင်ထားတယ်။ထိုက်လောက်ငြိမ်လာပြီဆိုတော့မှအဲထင်ရှားတဲ့ကူကိုရှုရစေ။ဒါက listening ဖြောင့်တန်းသွားတဲ့သဘော။ဆရာမျှဝေပေးတာ။ဒီအမိတ်ဆွေတွေလည်းစာနာမစောကြပါနဲ့မတွေ့မှမပူနဲ့နော်အဖြေတွေတည်နေကြတော့အဲ့ဒီဖြေကိုပဲတွေ့ကျင်ကြတာမတွေ့မှမပူနဲ့နော်စိတ်မငြိမ်ပါဘူးစိတ်ငြိမ်မှုလည်းစိတ်ကိုလျှော့ခုနဒီဆရာပြောလို့စိတ်ကိုလျှော့တနည်းမှာအေးစေးလေးစောင့်ကြည့်စောင့်ကြည့်နော်မရှားအောင်နော်ရှားတာနဲ့စောင့်ကြည့်တာနဲ့လည်းမတူပြန်ဘူးစောင့်ကြည့်တတိတာစောင့်ကြည့်စိတ်ငြိမ်လာရင်ရှုစရာတွေ့တယ်နော်မတွေ့ရခြင်းအကြောင်းအရာကျွန်တော်တို့တတိလည်းမတအောင်စောင့်လည်းမကြည့်ဘူးလုံးချရတယ်လျှောက်လို့နေလို့ပဲနော်အဲ့ဒါလေးကအခြေခံလို့ပြောဆိုလည်းပဲတကယ်လေးအရေးကြီးတဲ့အချက်ပဲနော်ဒီအချက်မပါဘဲနဲ့ရှေ့ဆောက်ဘလို့မှသွားလို့မရဘူးအဲ့တော့အားလုံးကမတွေ့ကြုံရှိပြီးသားဖြစ်ပါတယ်သို့တော့ပညာရှိတတိဖြစ်ခဲ့ဖြစ်တတ်လို့ဒီစရာပြန်ပြီးတော့ပြဝူပြတာကိုကျွန်တော်တို့ဝမ်းသာပါတယ်နော်အားလုံးပဲဒီပုံစံလေးတွေသွားကြပါကျွန်တော်လည်းနေ့စဉ်နေ့တိုင်းဒီလိုပဲပြောလာတာတတိထားဆောင်ကြည့်တတိထားဆောင်ကြည့်နော်ဟုတ်ပြီနော်ကဲအားလုံးပဲဟုတ်ပါရဲ့ဆရာအဲ့ဒီဆောင်ကြည့်ဆိုတဲ့ဟာလေးတွေကိုခနင်းပေါ်သူတို့ဒီမချက်မိဟုတ်ကဲ့အမျိုးဖြစ်လို့သူတို့ခက်နေရလို့ကျွန်တော်ယူဆလို့ဒါလေးနည်းနည်းပြောဝင်ပြောပြတဲ့သဘောပါဆရာနားရှင်းလို့ပြတာဟုတ်တယ်အဲ့မနေ့ကပြောလို့စိတ်ရှည်တီးခံပြီးတော့ဆောင်မကြည့်ကြလို့အဲ့ကိုယ်ကားလေးဖြစ်ကြတာနော်စိတ်ရှိရမယ်တိခါရမယ်စောင့်ကြည့်ရမယ်တို့ဒီနေ့လဲဒီဆရာထပ်ပြောတာဒီချက်ပဲစောင့်ကြည့်လေတွေ့လေပဲဗျာကျွန်တော်တို့အဲ့ဒါစောင့်ကြည့်ဘူးမှာပဲဒီရတာတိတာရှာကြည့်တယ်နဲ့စောင့်ကြည့်တယ်နဲ့နှိုင်းရှင်ပြီးလှုပ်ကြည့်လိုက်ကဲဒီနေ့တော့ကွာပေါ်ကျင်တာပုံမှာစောင့်ကြည့်မယ်ငါဒီဘက်မှာစောင့်ကြည့်မယ်ပေါ်ကျင်တာပုံခဏလေးတွေ့တယ်ဟုတ်တယ်ဟာလားအဲ့ဒါစောင့်ကြည့်တယ်ရှာကြည့်တယ်ကိုယ့်ဘက်ကိုယ်လည်းစူးစမ်းကြည့်ပါပဲချက်ကပူကောင်းလို့ဆိုတာခုနဒီဆရာဆိုတာကိုရင်းတွေ့ပါဒီတသက်လုံးမမေ့တော့ဘူးစောင့်ကြည့်မှလည်းဆရာကြည့်မှလည်းဘာလုပ်မလဲဆရာသူမေးဆရာလို့တော့သူစောင့်မကြည့်တော့မှာဒါဆိုစောင့်ကြည့်တော့ဟုတ်တယ်နော်ဟုတ်တယ်ဟုတ်ပါရဲ့ဆရာကျေးဇူးပါဆရာဟုတ်ကဲ့ပါအားလုံးပဲကျေးဇူးပါပဲကဲကျွန်တော်တို့မြေတာဖို့အမြောက်ဝကြအောင်နောက်နေ့ကျဆက်ဆွေးနွေးကြတော့ပေါ့နော်ဟုတ်လားမြဝေချင်းအစီအစဉ်ဖြစ်ပါတယ်ရှင်အရ